LS ကဒီနေ့ကိုဒီဟာလေး LS သင်ခန်းစာမသွားခင်ပေါ့နော်နည်းနည်း promotion လေးလုပ်မယ်ပေါ့နော် LS ဒီဟာလေးနဲ့ပတ်သက်ပြီးနည်းပြောချင်လို့ဒီ donor ကိစ္စနဲ့ပတ်သက်ပြီးတော့လေ LS ဒီဟာလေးကိုလုပ်ထားတယ်ပေါ့နော်ဒီဟာ website လေးကိုနည်းနည်းဝင်ကြည့်ပေးပါလို့ဒီမှာပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့နည်းနည်း intro လေးပေးချင်လို့ပေါ့နော်ဒီဟာဘာမှမစသေးဘူးပထမဆုံးအနေနဲ့ကွာဒီ link ကိုသွားပြီးသွားရင်ကွာဒီ course တွေကွာဒီဟာကိုသူကတက်ချင်တယ်ဆိုပါတော့နော်အဲ့လိုမျိုးဆိုရင်ကွာအရင်ဆုံး sign up အရင်လုပ်ပြီးပေါ့နော်ဒီ sign on သွားပြီးတော့ပြီးသွားရင်ဒီမှာ create account ကိုပထမဆုံး account မရှိသေးတဲ့လူတွေအတွက်ဆိုရင်ပထမဆုံး create account လုပ်ရမှာပေါ့နော်ဒီမှာcreate account လေးဆိုတာရှိတယ်ပေါ့နော်အဲ့ဒါလေးကိုနှိပ်လိုက်ပေါ့ဒီကိုခါမှ create မလုပ်ဘူးသေးဘူးဆိုရင်ဒီဟာကိုရှိရင်တော့ဒါကိုအရင်က register လုပ်လာတဲ့ဟာနဲ့ကို join လုပ်လိုက်ဝင်လိုက်ရုံပဲပေါ့နော်ဒီမှာ create account လုပ်လိုက် LS က account တော့ create လုပ်ပြီးသွားပြီဆိုတော့ဘယ်လိုလုပ်ရမလဲထင်တယ်။ तू ကဒီဟာကိုလုပ်ပြီးသွားပြီဆိုပါဆိုကိုနာမည်တွေပဲဖြစ်တယ်ဗျာကို email တွေပဲကိုအကုန်လုပ်ပြီးသွားရင်ကိုရဲ့ Gmail မှာပြန်သွားပြီးတော့ကိုကဒီဟာ confirm လုပ်တာမလုပ်ရတာ LS မှတ်မိတော့ try ကြည့်အောင်အားလုံးလို့အဆင်ပြေသွားအောင်လေသူများတွေလည်းလုပ်ရတာအဆင်ပြေအောင်လို့လေအဲ့ဒါ try မိလိုက်မယ်ဟာတူတူလုပ်ကြတာပေါ့ဒါမလုပ်ရသေးတဲ့လူတွေပါတကယ်လို့စိတ်ဝင်စားနေတဲ့လုပ်ပေါ့နော်မလုပ်ရသေးဒီဟာ email ရှိသွားပြီဆိုတော့ email တစ်ခုနဲ့သွားပါမယ်။ OBS ဆန်ရအောင်OBS ဆန်ကို Gmail တွေပေါ့နော်ကိုဒါ password ကိုတက်တဲ့ password လေးထည့်လိုက်ပေါ့ရပြဿနာမရှိ LS ကဒီမှာပြီးတော့ဒါလေးနှိပ်ပြီး sign up တွေကိုနှိပ်လိုက်ပေါ့နော် sign up ကိုနှိပ်လိုက်ပေါ့ okay ဒီမှာပထမတစ်ခါကျရင်သူကဒီဟာလေး file tray လေးကိုအဲ့လိုမျိုးဟာလေးပါတတ်တယ်ပေါ့နော်ကိုဘက်ကအဲ့ဒါလေးကိုလည်းတစ်ချက်လုပ်လိုက်ပေါ့ verify တော့ဒီကဒါသူ email မှာပို့မပို့တော့ LS မမှတ်မိတော့ဒါပေမဲ့ဒီလိုမျိုး account လေးဝင်လာလိုက်မှာပေါ့နော်ပထမဆုံးကိုဘယ် course ကိုတက်ချင်လဲပေါ့နော်အခုလို့ဆို Python နဲ့ပတ်သက်တာကိုတက်ချင်ပထမဆုံးဒီ course လေးကိုသွားလိုက်ပေါ့နော်သွားပြီးသွားရင်ဒီမှာအားလုံးလို့ course အားလုံးလာတာ free ပဲပေါ့အကောင်လုံး free of charge ပဲဘာမှပြဿနာမရှိဘူးဒီမှာဒီဟာလေးကိုနှိပ်လိုက်ပေါ့နော်ကို progress ကြည့်ချင်တယ်ဆိုရင်ဒီဟာလေးကိုနှိပ်လိုက်ဒါတစ်ခါမရင်းနှီးသူတွေအတွက်ပေါ့နော်အဆင်ပြေအောင်လို့ပြီးသွားရင်ဒီမှာသူ့ lesson လေးတွေပေါ့နော်အဆင်လိုက်လေးကိုကြည့်လိုက်ရုံပဲ Python စလိုက်လာတယ်ဆိုရင်ပြီးသွားရင်ဒါကိုပြီးသွားရင်ဒီမှာ complete ဆိုတာလေးကိုနှိပ်ပေါ့နော် complete to continue ပေါ့ပြီးသွားရင်ဒါလေးကိုကြည့်ပြီးသွားပြီပြီးသွားရင် complete နှိပ်တာအားလုံးပဲမင်္ဂလာပါနေပြီးသွားရင်ကိုယ့်ရဲ့ဒီမှာပေါ့ကိုယ့်ရဲ့ progress တွေကိုမြင်ရမှာပေါ့နော်ဒီမှာဆိုရင်စုပေါင်း lesson 9ခုပဲရှိတယ်ပဲကိုက40% ပြီးသွားပြီပေါ့အဲ့လိုမျိုးလေးပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့အဲ့လိုမျိုး LS ကတစ်ချက်လုံးစေချင်တယ်ပေါ့နော်တကယ်လို့ကိုကဒီဟာဆိုရင် YouTube လိုမျိုးတော့မဟုတ်ဘူးကိုဘယ်လောက်လုပ်ရလဲကိုသိနေတယ်ပေါ့ပြီးရင်တစ်ခါအကလုံးတွေပါတယ်ဆိုတော့လေကိုဘယ်အခုကိုနောက်တစ်ခါဒီ course ကိုနောက်တစ်ခါပြန်လာတယ်ဆိုပါလို့နော်ကိုကဒီနေ့အခုလုပ်လိုက်တယ်မနေ့ပြန်ပြန်လာတယ်ဆိုရင်ဒီ course လေးဆိုသွားလိုက်သွားပြီးတော့ကိုဘယ်လောက်ထိလုပ်ကြတယ်ကိုသိနေတယ်ပြီးရင်ကိုဒီဒုတိယဟာနဲ့ပြန်စသွားပါတော့နော်အဲ့လိုမျိုးအတွက်ပေါ့ဒီကဒီဒုတိယဟာနဲ့တော့ပြန်ပြီးစမယ်ပေါ့အဲ့လိုမျိုးဟာလေးဒီကလုပ်နေတယ်ပေါ့နော်အဲ့ဒါတစ်ချက်ပေါ့ဒီဟာဒါ course တစ်ခုချင်းကိုကြိုက်တဲ့ course ကြိုက်တဲ့လောက်ကို register လုပ်လို့ရတယ်နော်ကိုအခုလို့ဆို LS ကတရား free account ဖြစ်တဲ့3ခုပဲရသေးတယ်ပေါ့နော်ဒီမှာဒီ all course ကိုသွားပြီးတော့ကိုဒီမှာချဒီဟာလေးဆိုရင်ဒါအကိုဇော်မင်း instructor အနေနဲ့ LS ထည့်ထားတယ်ပေါ့နော်ဒီမှာသွားပြီးအခုလို့ဆို LS ဒါမနေ့က discussion လုပ်တာလည်းနှစ်ခုလေးကိုပဲ LS မှာ enroll လုပ်လိုက်ပေါ့enroll လုပ်ပြီးတော့ရင်ကိုအဲ့ဒါလေးအကုန်လုံးကြည့်လို့ရတယ်ပေါ့နော်ဒါတိုင်းလေးပဲဒီကိုပုံမှန် username လေးပဲပေါ့နော်ကို registration လုပ်တယ်ကိုဘယ်နှခုတက်လဲပါလဲသိချင်ဒီမှာကိုရဲ့ my dashboard ဆိုတာလေးကိုလည်းဝင်ကြည့်လိုက်ပေါ့နော်အဆင်ပြေတယ်ပေါ့အဲ့ဒါဆိုရင်ဒါဆိုရင်ကိုဒီခုလောဆယ်ပဲဟာလေးလုပ်နေတယ်ပေါ့နော်ဒီကကွာဘယ်ဟာလေးမှငါဘယ်လောက်ရနေပြီပေါ့အဲ့လိုမျိုးဟာလေးကိုပို့ပြီးသိသွားအောင်ပေါ့နော်အဲ့လိုပုံစံမျိုးလေးပါဘာမှ trade ဘူးတော့မဟုတ် LS connection နဲ့ပြဿနာတက်နေတယ်နဲ့ကြည့်ရတာမဟုတ်ပါဘူးဒါနဲ့ကြရတယ်လေဒီမှာအဲ့လိုမျိုးပေါ့ဒီမှာဒီဟာလေးကိုနားထောင်ပေါ့နော်ပြီးသွားရင်ကိုကဘာမှမလုပ်ရသေးဘူးဆိုတော့ကိုက 0% complete ပေါ့နော်အဲ့လိုမျိုးဒီမှာဒီလိုမျိုး progress လေးပါတော့အဆင်ပြေတယ်အခုဒီဟာလေးကိုဆိုရင် my course ပါငါ course နှစ်ခုရှိရဲဒီထဲမှာကိုဝင်ကြည့်လို့ရဒီဟာလေးတော့ငါ 40% ပြီးသွားပြီဒီဟာလေးကတော့ငါကမှမစရဘူးအဲ့လိုပုံစံမျိုးလေးပေါ့နော်ကိုနောက်မှပြန်လုပ်လို့ရအောင်ပေါ့ဒါက intro လေးပေးတာပေါ့နော် intro ပေးတာလည်းဟုတ်တယ် promotion လုပ်တာလည်းဟုတ်တယ်ပေါ့နော်ကျေးဇူးတင်ပါတယ်လို့နားထောင်ပေးတာအားလုံးလည်းကျေးဇူးပါအခုဆိုတော့လုပ်လိုက်ရမှာပဲအဲ့လိုဆိုတော့က LSD ဒီနေ့သင်ခန်းစာကိုသွားကြတာပေါ့နော်ကဲနောက်မှ messenger နောက်မှပဲလဲဆုံးတော့မယ်နော်ဒါလေးကိုရှင်းပြပေးပါဆိုအဲ့ဒါဆိုပထမဆုံးအနေနဲ့အဲ့ဒါဆိုမနေ့ကဒီဟာနဲ့ပတ်သက်တာပြီးသွားတာဖြစ်တဲ့အတွက်ပေါ့နော်ဒီနေ့ကတော့ဒီဟာလေးနဲ့ပြန်စမယ်ပေါ့နော်ဒီ lesson လေးကြည့်ပြီးလို့ရှိတာမလဲကြည့်ပြီးလို့ရှိရင်လက်လေးထောင်ပါအောင်အဲ့လိုချက်ကြည့်အောင်ဘယ်နှစ်လောက်ကြည့်ပြီးသားလဲပေါ့နော်လက်လေးထောင်ကြည့်အောင်ကိုစော်မြင့်ကလက်မချသေးဘူးထောင်နေတော့မဲလားဒီဟာလေးနဲ့ပတ်သက်ပြီးနည်းစောကြည့်ကြည့်တာလည်းများရှိတာမသိဘူးနောက်မှလည်းတူတူကြည့်ဖို့စောင့်နေကြရတာမသိဘူးတရားလောက်ရှိတာမသိဘူးတူတူစောပြီးကြည့်တာဟုတ်ပါပြီတရားမှမကြည့် LS ဆိုပဲအရင်ချို့ကောင်းဟုတ်ပါပြီဒီဟာကို LS ကအရင်တော့ပုံစံမျိုးလေးပဲ LS ကို mute လိုက်နော် LS ကဒါကိုဖွင့်ထားမယ်
သူက LS ကိုကိုယ်တိုင်ကြည့်နေတဲ့အတွက်ဒါကိုဖွင့်ထားမယ်ပြီးတော့နောက် recording ကိုပြန်ကြည့်လို့ပဲအဆင်ပြေအောင်လို့ပေါ့နော် LS ကဒါကိုဖွင့်ထားမယ် LS ဒီဟာကိုဖွင့်ထားတဲ့ချိန်ကျရင် LS ကို mute လိုက်နော် LS ကို mute လို့ရတယ်ဒီလား LS ကို mute လိုက်ပြီးတော့ကိုယ်ကိုနားထောင်ပေါ့နော် laptop တွေမှာ LS ပုံမှန်လုပ်တဲ့အတိုင်းပေါ့ laptop ရဲ့ဖုန်းမှာပြင်နားထောင်ဒါမှမဟုတ်တချို့တွေကဒီ connection ကောင်းတယ်ဆိုရင် LS ရဲ့ဟာကိုလည်းကြည့်ပေါ့နော်ဒါလို့ connection မကောင်းတဲ့လူတွေလည်းကိုယ့်ရဲ့ဒီကိုယ်ဆက်ရာ website မှာကောက်ပြီးတော့ကြည့်စေချင်တယ်ပေါ့နော် LS ကို mute လုပ်ထားပြီးတော့ okay အဲ့ဒါဆိုစရအောင်အဲ့ဒါဆိုဒီနေ့ changing bias ဆိုတဲ့ topic လေးစပြီးကြည့်ရအောင်နော်နှုတ်လေးလည်းထုတ်ဖို့မမေ့ပါနဲ့လို့ကိုစာလုံးနေနေလေကိုဒီဟာလေးကိုကြည့်နေနေကိုနောက်ပိုင်းကျကိုကြောင့်မျိုးမေးချင်လို့ပဲဖြစ် LS ကိုမေးချင်လို့ပဲဖြစ်ပေါ့နော် So far, we haven't really talked about the coordinate system of our vector space, the coordinates in which all our vectors exist. But it turns out that in doing this thing of projecting, of taking the dot product, we're projecting our vector onto one, which we might use as part of a new definition of the coordinate system. So in this video, we'll look at what we mean by a coordinate system, and then we'll do a few cases of changing from one coordinate system to another. So remember that a vector, like this guy R here, is just an object that takes us from the origin to some point in space, which could be some physical space, or it could be some space of data like bedrooms and thousands of euros for the house or something like that. What we haven't talked about so far really is the coordinate system that we use to describe space. So we could use a coordinate system defined by these two vectors here. I'm going to give them names. We called them I and J before. I'm going to give them names E1 and E2. I'm going to define to be of unit length, so I'm going to give them a little hat, meaning they're of unit length. And I'm going to define them to be the vectors 1, 0 and 0, 1. And if I had more dimensions in my space, I could have E3 hat, E4 hat, E5 hat, E a million hat, whatever. Here the instruction then is that R is going to be equal to doing a vector sum of 2 E1s or 3 E1s and then some number of E2. So we'll call it doing 3 E1s hats plus 4 E2 hats. And so we'll write it down as a little list, 3, 4. So R is the 3, 4 here is the instruction to do 3 E1 hats plus 4 E2 hats. If you think about it, my choice of E1 hat and E2 hat here is kind of arbitrary. It depends entirely on the way I set up the coordinate system. There's no reason I couldn't have set up some coordinate system, some angle to that, or even use vectors to find the axes that weren't even at 90 degrees to each other and were of different lengths. I could still have described R as being some sum of some vectors I used to define the space. So I could have, say, another set of vectors B. I'll call B1 here in the vector 2, 1, and I could have another vector here, B2 as the vector minus 2, 4. And I've defined it in terms of the coordinates E. And I could then describe R in terms of you're using those vectors B1 and B2. It's just the numbers in R would be different. So we call the vectors we use to define the space, these guys E or these guys B, we call them basis vectors. So the numbers I've used to define R only have any meaning when I know about the basis vectors. So R referred to these basis vectors E is 3, 4. But R referred to the basis vectors B also exists. We just don't know what the numbers are in it. So this should be kind of amazing. The vector R has some existence in a deep sort of mathematical sense, completely independently of the coordinate system we use to describe the numbers in the list describing R. R, the vector that takes us from there, from the origin to there, still exists independently of the numbers used in her, which is kind of neat, right? Sort of fundamentally sort of idea. Now, if the new basis vectors, these guys B, are at 90 degrees to each other, then it turns out the projection product has a nice application. We can use the projection or dot product to find out the numbers for R in the new basis B, so long as we know what the B's are in terms of E. So here I've described B1 as being 2, 1, as being E1 plus E2, twice E1 plus 1 E2. And I've described B2 as being minus 2 E1s plus 4 E2s. And if I know B in terms of E, I'm going to be able to use the projection product to find R described in terms of the B's. But this is a big if. The B1 and B2 have to be at 90 degrees to each other. If they're not, we end up being in big trouble and need matrices
to do what's called a transformation of axes from the E to the B set of basis vectors. We'll look at matrices later, but this will help us out a lot for now. Using dot products in this special case where the new basis vectors are orthogonal to each other is computationally a lot faster and easier. It's just less generic. But if you can arrange the new axes to be orthogonal, you should, because it makes the computations much faster and easier to do. So you can see that if I project R down onto B1, I look down from here and project down at 90 degrees, I get a length here for the scalar product, and that scalar projection is the shadow of R onto B1, and a number of the scalar projection describes how much of this vector I need. And the vector projection is going to actually give me a vector in the direction of B1 of length equal to that projection. Now, if I take the vector projection of R onto B2, going this way, I'm going to get a vector in the direction of B2 of length equal to that projection. And if I do a vector sum of that vector projection plus this guy's vector projection, I'll just get R. So if I can do those two vector projections and add their vector sum, I'll then have RB being the numbers in those two vector projections. And so I've found how to get from R in the E set of basis vectors to the B set of basis vectors. Now, how do I check that these two new basis vectors are at 90 degrees to each other? I just take the dot product. So we said before the dot product cos theta was equal to the dot of two vectors together, of B1 and B2, divided by their lengths. So if B1 dot B2 is 0, then cos theta is 0, and cos theta is 0 if they're at 90 degrees to each other, if they're orthogonal. So I don't even need to calculate vectors, I just calculate the dot product. So B1 dot B2, here, I take 2 times minus 2, and I add it to 1 times 4, which is minus 4 plus 4, which is 0. So these two vectors are at 90 degrees to each other. So it's going to be safe to do the projection. So having talked through it, let's now do it numerically. So if I want to know what are described in the basis E, and R's pink, right? If I take R in the basis E, and I'm going to dot him with B1, and the vector projection divides by the length of B1 squared. So R in E dotted with B1 is going to be 3 times 2 plus 4 times 1, 4 times 1, divided by the length of B1 squared. So that's the sum of the squares of the components of B. So that's 2 squared plus 1 squared. So that gives me 6 plus 4 is 10 divided by 5, which is 2. So this projection here is of length 2 times B1. So that projection there, that vector, is going to be 2 times B1. So that is, in terms of the original set of vectors, the original vectors E, RE dot B1 over B1 squared times B1 is the vector, is 2 times the vector 2, 1. And I can do now this projection onto E2, so I can do RE dotted with B2 and divide by the length of B2 squared. Calculation. Lại là cho chị bảo nó ai là sẽ chuẩn để bọn nó thì đi là bọn mình tìm gọi là sẽ cho chị bảo đấy tụi tôi phòng là đều tổng để bọn nó
ဖြည်းဖြည်းသိနေချက်လမ်းကြောင်းကြပါလို့ဟုတ်ပြီလားအခုလည်းပဲ1 minus 2 1 minus 2ရလားစားလို့ရပါရတယ်တဲ့အဲ့ဒါစက်နေတယ်1 minus 2ပါဒါခဏလေးပါအဲ့ဒါဆက်နေပါတယ်ဘယ်လိုဖြစ်လို့1 5 1 2 Okay ကဲ1 minus 2ပါအဲ့ဒါက2ရတယ်မဟုတ်ဒါကတန်းဆို5 5 1 5 1 minus 2လို့ရပါအဲ့ဒါ1 minus 2မရချင်3နဲ့4 6လေးလေးတစ်ချ3နဲ့4 6 minus မဟုတ်ဘူးလား3နဲ့4မိုင်းနဲ့တူလေ30ရမယ်16နဲ့အနှုတ်30ထောက်ဆို30အပေါ်ကအောက်ကကြာတော့လေးလေးနှစ်နဲ့4က4လေးနှစ်နဲ့4က4လေးအဲ့လေးလေးက16လေအဲ့တော့ပေါင်းလိုက်တော့20လေဟိုက B2 လေ B2 ကိုနှစ်ချက်အပေါင်းလေးနဲ့โอเคတော့ပါပြီမှန်တယ် Alex ကဟိုတော့ဒီဟာပါ Alex ကတစ်ခုသွားပြီးတော့ဒီဟာကိုလက်သွားရှာနေโอเคဒီဟာရဲ့ length ဆိုရင်တော့ဒါဆက်ရတယ်ပေါ့โอเค accepted 1.2ရှားလို့တွေရောအဆင်ပြေလားမသိဘူး calculate လုပ်တာဒီကအကိုဆိုပြီးတော့ဒီ1.2ဘယ်လိုမြင်လဲအဖြစ်မှန်လားမှန်လေတော့မှန်အဆင်ပြေနော်စမဲလုပ်ပြီဒီကပါငါဆိုစင်နေခုနပြောတာဘယ်တော့မသိတော့โอเคတော့ပြီနော်နောက်တစ်ခုတော့မယ်နော်ဟုတ်ပြီright then collect it ဟုတ်ပြီ And re.b2 is 3 times minus 2 plus 4 times 4 divided by the length of b2 squared, which is minus 2 squared plus 4 squared. Okay, got it. So that's 3 times minus 2 is 6 plus 4 times 4 is 16. So that's minus 6 plus 16 is 10. Divided by this length here is 4 squared is 16, 2 squared is 4, so 20. So that's equal to a half. So this vector projection here is that guy times b2. So that's re dot b2 over modulus of b2 squared. That's my half times the vector b2. So that's a half times the vector b2, which is minus 2, 4. Now, if I add those two together, 4, 2, this bit, that vector projection, plus this vector projection, so this guy is going to be a half b2, plus half minus 2, 4 is minus 1, 2. If I add those together, I've got 3, 4, which is just my original vector r, 3, 4, in the basis E. So in the basis of B1 and B2, RB is going to be 2, a half. Very nice, 2, a half. So actually in the basis B, it's going to be 2, a half there. So RB is 2 times B1 plus a half times B2. Very nice. So I've converted from the E set of basis vectors to the B set of basis vectors, which is very neat, just using a couple of dot products. So this is really handy, this is really cool. We've seen that our vector describing our data isn't tied to the axes that we originally used to describe it at all. We can redescribe it using some other axes, some other basis vectors. So the basis vectors we use to describe the space of data and choosing them carefully to help us solve our problem will be a very important thing in linear algebra and in general. And what we've seen is we can move the numbers in the vector we use to describe a data item from one basis to another. We can do that change just by taking the dot or projection product in the case
where the new basis vectors are orthogonal to each other. ဟုတ်ပါပြီအားလုံးလည်းကြည့်ပြီးရင် LS ကိုကြည့်ပြီးကြောင်းလက်ထောင်ပေးပါနော် LS အားလုံးကြည့်ပြီးသွားတယ်ဆိုရင်ပြန်ပြီးတော့ discussion လုပ်ဖို့နော် Okay ကြည့်ပြီးတဲ့သူလည်းကောင်းလက်ထောင်ပေးပါလို့ Okay အဲ့ဒါဆိုရင်တော့ discussion လုပ်ကြတာပေါ့နော်ဒီနေရာလေးမှာ LSD ဟာကိုတော်တော်များများရှင်းတော့ရှင်းတယ်သူပြောသွားတဲ့အချိန်မှာလေသူတို့ဒီ projection နဲ့ပတ်သက်တာကိုအဲ့ဒါဆိုအရင်ဘက်ကပြောခဲ့တဲ့ concept ပေါ့နော်အဲ့ဒါလေးကိုသူပြန်ပြီးတော့ပြန်ပြောရဲဆိုတဲ့သဘောကို LS ကပုံနာလေသွားတယ်ဒီ projection ကတော့90 degree ပါမယ်ဆိုတဲ့အကြောင်းလေးပါလေသူထပ်ပြောရတယ်ပေါ့နော်အဲ့မှာအဲ့ဒါဒီဟာနဲ့ပတ်သက်ပြီးတော့ question ကဘာရှိတယ်ဆိုတော့ဒီ cosine ရှာတာကတော့သူတွက်ပြရတယ်ကွာမျက်စိတွေချင်းပြီးသွားတယ်ပေါ့နော်တခြားဘာမှတော့ LS မျက်စိတွေမှာမေးကြတော့မရှိဘူးပေါ့သူပြော space ဆိုတာနောက်တစ်ခါသူကလေဒီလား dimension ဘာ space လို့သူပြောလိုက်တယ်မလားဒီ space လို့သူပြောတဲ့ဟာဒီလိုမျိုးဒီအခု B ဆိုရင်လည်း B က space တစ်ခုပေါ့နော် E ကအဲ့လို space တစ်ခုအဲ့လိုမျိုးပြောနေတာကိုဆိုမင်းအဲ့ဒါကိုသူပြော space ဆိုတာဒီနေရာမှာအဲ့ဒါကို B ကလည်း space တစ်ခု E ကလည်း space တစ်ခုပြောနေတာလားဒီဟာနဲ့ပတ်သက်ပြီးပေါ့နော်ဒီရဲ့ဒီ R ရဲ့ value ကဒီ B ရဲ့ space မှာနဲ့ E ရဲ့ space မှာရဲ့ value ကအဲ့လိုမျိုးပုံစံမျိုးသူရှာနေရအောင်ပြောနေတာလေသူပြော space ဆိုတာသူတုံးသွားတယ်ပေါ့နော်အဲ့ညမှာအဲ့ဒါနည်းမရှင်းတာလေးပေါ့ကိုကဘယ်လိုမြင်လဲအဲ့ space ဆိုတဲ့ဟာအဲ့ဒါကိုပြောရတာဟုတ်ဘူးညီမသူကဒီလိုကြီးသူကြပါစို့သူခုပြတဲ့ screen အပြာကြီးကိုညီမအဲ့ဗျောင်ကြီးပေါ့အဲ့လိုညီမ space တစ်ခုလို့မြင်ရမှာ Okay ဟုတ်ပြီ space ကိုကိုက vector တစ်ခုကောက်ဆွဲလိုက်တယ်ဒီမှာဆိုရင်သူတို့ r vector ပေါ့နော်တွေ့လားညီတို့သူတခြားမဆွဲတယ်လေဒါလေးဟုတ်ပြီသက်သာကျင်သူအဲ့ r vector ကိုဆွဲလိုက်တယ်အဲ့တော့အဲ့ space ထဲမှာ r vector ကြီးရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကအဲ့ space ထဲမှာအဲ့ r vector ရဲ့အလျားကိုကျွန်တော်ကပေါ်ပြခြင်းတယ်ဒီအလျားပေါ့နော်ဒီလက် Okay ပေါ်ပြခြင်းတဲ့အခါမှာကျွန်တော်တို့က unit length ဆိုတာတော့ရတယ် unit length ဆိုတာကျွန်တော်ကမှ e1 e2 ရဲ့ unit ကလေးကိုစယူလိုက်တာဟုတ်ပြီဒီနှစ်ခုအဲ့တော့ r vector ကိုပေါ်ပြတိုင်းကကျွန်တော်ကဒီ e unit ပေါ့ကျွန်တော်အခြေခံထားရတယ်အဲ့ဒါကြောင့်ကျွန်တော် r အောက်မှာ e တိတိလေးပါတယ်တွေ့လား r e လို့ရေးထားတယ် r e okay ဒီ e လေး okay ဒီမှာ r e ဆိုရေးထားတယ်အဲ့ဒါဆိုတော့ तू က unit length ဖြစ်တော့သူ့မှာ1 unit ပဲရှိတယ်तू က h ဝင်ရောဒီမှာ2 dimension ပြတာကို h ဝင်ရောဘက်ကိုသူ1 unit ဖြစ်တဲ့အတွက်သူ1 0အဲ့တော့ y ဒီဘက်ကိုလည်း1 unit 0 1အဲ့ဒီတော့ဒီ r vector ရဲ့ length ကကျွန်တော်ကဒီ h ဘက်ကိုပေါ့နော် h ဝင်ရောကို3ဆသွားတယ်ပေါ့နော်ဘယ်3ဆလဲဆိုတော့ e ရဲ့3ဆသွား e1 ရဲ့3ဆသွားတာ y ဘက်ကိုလည်း e1 ရဲ့4ဆသွားတယ်ပေါ့ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ကဒီ r vector ရဲ့ကျွန်တော်ကဒီ length ကိုဖော်ပြတာကကျွန်တော် 3,4 လို့ဖော်ပြတယ်ဒါပေမဲ့သူ့ရဲ့နောက်ကမှာကျွန်တော်က e1 e2 ဆိုတာရှိတယ် unit length ဆိုတာရှိတယ်အဲ့တော့ဒီ space တစ်ခုလုံးကြီးရဲ့ကျွန်တော်ကဒီ space ထဲမှာရှိနေတဲ့ space တစ်ခုလုံးပေါ့နော်ဒီအဲ့ခုန r ဒီ space ထဲမှာဆိုရ space တစ်ခုလုံးထဲမှာရှိနေတဲ့ဒီ r vector ရဲ့ length ကိုကျွန်တော်ကတကယ်ဖော်ပြတဲ့ခါမှာကျွန်တော်ကဒီ e unit ကလေးကိုကျွန်တော်ချိန်ခိုင်းပြီးဖော်ပြအဲ့တော့ space မှာဘယ် vector ကိုဖြစ်ဖြစ်ကျွန်တော်က length ကိုဖော်ပြကြလို့ရှိရင်ကျွန်တော် unit ကလေးအခြေခံ unit ကလေးရှိတယ်အဲ့တော့ r vector ကြီးကကျွန်တော်ကဒီ e unit length ပေါ့အဲ့ပေါ်မှာကျွန်တော်အခြေခံထားတာအဲ့တော့နောက်တော့ तू က b vector ကိုသူထပ်ဆွဲတယ်space ထဲမှာသူဆွဲလိုက်တာspace ထဲမှာသူဆွဲတဲ့ခါမှာအဲ့ b vector ရဲ့ length ကိုသူပြောချင်တဲ့အခါကျတော့ तू ကခုနပြောတဲ့ဒီ unit length ပေါ်မှာအခြေခံသွားတာဒီ e1 e2 ပေါ်မှာအခြေခံသွားတာအဲ့ဒါ b1 e လို့ရေးထားတယ် Okay ဒီမှာလေးဒါလေးနော်ဟုတ်ပြီ e21 ဆိုတာဘာလို့လဲဆိုတော့ e ပေါ်မှာအခြေခံထားတာ e ဆိုတာက unit length သူ့မှာ1 unit ပဲရှိတယ် h ဘက်ကို10ဟိုဘက်ကိုy ဘက်ကို01ပေါ့အဲ့တော့21ဆိုတာကခုနအပေါ်ကကြည့်လို့ရှိရင်သူကဘယ်မှာအခြေခံထားလဲဆိုတော့ e1 e2 ပေါ်မှာအခြေခံထားတာအဲ့ဒါအရှိနေနေသွားအဲ့ပိုရှင်းမလားတင်နော်အဲ့ဒါဆက်ရှိသွားလိုက်မယ်ရှေ့အောင်မသွားနဲ့ဒီမှာအရှေ့မသွားနဲ့ရှေ့သွားရင်ရှုပ်သွားလိမ့်မယ်ဟုတ်ပြီနော်ဒီမှာပဲထားလိုက်မယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့အဲ့ B2 မှာလည်း B2 ကလည်း space ထဲမှာပါဆိုကျွန်တော်ညီမမြင်ရပါဒီ space လောကလူကဟာလာဟင်းလေး B မှာညီမဗတာတစ်ချောင်းကိုကောက်ဆွဲလိုက်လို့ရှိရင်အဲ့ဗတာအလျားကိုပေါ်ပြခြင်းကိုတို့က unit တစ်ခုကိုသုံးရတယ်အဲ့ကြောင့်သူကဒီမှာလို့ရှိရင် R ရော B1 ရော B2 ကဟိုအကုန်လုံး E unit length ကိုသုံးထားတယ်အဲ့ကြောင့်အဲ့တော့ဒီအခြေအနေမှာကိုတို့က E ကို bias လို့ခေါ်တယ်ဒီတော့ပေါ့လား vector bias တွေ
အဲ့ဒါလည်းခုနမေးဘာဖြစ်လို့ तू changing bias ဆိုပြီး तू ခေါ်ပြီးတော့သိရမှာ bias ကြောင့်တော်တော်မှမပြောတာအဲ့ဒါသူပြောမလို့ခုနအားထားပဲတတရားကျတော့ changing bias ဆိုပြီးလုပ်နေပြီးတော့ဟုတ်ပြီဟုတ်လေအဲ့အခြေအနေမှာကိုတို့က R ရော B ရော R ရော B1 ရော B2 ကိုလုံးကကိုတို့ကဘယ်မှာအခြေခံရတယ်ကိုက E ပေါ်မှာအခြေခံရတယ်အဲ့တော့ကိုတို့က E ပေါ်မှာအခြေမခံရင်တော့ကိုတို့ကဒီသဘောပေါက်လား E ပေါ်မှာစိုက်ပြီးအခြေခံရတာကိုတို့အဲ့ဒီချိန်မှာ bias က E ပေါ့နော် E bias ဆိုတာကိုကအခြေမခံမဲနဲ့ကိုကတခြားပုံမှာကိုပြောင်းပြချင်တာ Okay ဟုတ်ပြီအဲ့ဒါဆိုမနေ့ကနေလို့ဒီ E ကို तू ပြောင်းချင်တာလားမသိဘူးเนาะ bias ကို तू ဘယ်လိုပြောင်းချင်လဲမှန်တယ်အဲ့ E ကိုပြောင်းပလိုက်ချင်တာကိုတို့ကအဲ့ E unit length ပေါ်မှာအခြေမခံတော့အဲ့တော့ညီမတွေ့လားညီမဒီမှာ R အဲ့ဟိုလေ R အောက်မှာ RB ဆိုဘယ်လောက်ဖြစ်မလဲဆိုတော့ question mark လေးပြထားတယ်လေဟုတ်ပြီဒီဟာလေးဟုတ်ပြီအဲ့ဒါအကယ်၍ R length ကိုတို့ကဒီ E unit length ပေါ်မှာအခြေမခံမဲနဲ့ B ပေါ်မှာအခြေခံမဲဆိုလို့ရှိရင် R vector ရဲ့ဟိုဒီ R vector ရဲ့ length ကဘယ်လောက်ဖြစ်မလဲကိုဘယ်လောက်နဲ့ဖော်ပြလို့ရတယ်လဲဟုတ်ပြီဟုတ်ကဲ့အခြေခံအဲ့ခုနပြောတဲ့ unit ကိုပြောင်းပလိုက်ဟုတ်ပြီဒီဟာလေးနဲ့ပတ်သက်ပြီး question ရှိလားမသိဘူးရှင်းအကိုမေးလို့ရအောင်နော်ရှင်းကိုunmute လုပ်ပြီး question မေးပါလို့မောင်လေးထုတ်ခန့်လေးရှိလားမသိဘူးလက်ထောင်ထားတွေ့လို့ရှင်းကြလားမသိဘူးရှင်းတယ်နော်လက်ထောင်တာမချသေးရဟုတ်ကဲ့အဲ့ဒါချပေးလိုက်ဟုတ်ပြီတခြားလူလည်းရှင်းလားမသိဘူးညီမ E မိုးတို့ကိုဟန်ထက်စော်တို့ကအဆင်ပြေလားကိုငါရောအဆင်ပြေလားဟုတ်အဆင်ပြေအဲ့ဆိုအရှင်းနဲ့ကြည့်ရတယ်ဗျပါအရှင်းနဲ့ဆက်သွားကြမယ်နော် Okay ဒီဟာလေးက LS မနေ့ကဒါ better projection လေးနဲ့တူတယ်နော်ကိုဟုတ်တယ်ဟုတ် LS မမအောင်ဆိုရင်သူတွေ့ဒီ formula လေးကလေ scalar projection လား better projection လားဒီဟာလေးက LS ရှင်ဒါ better projection ဟုတ်တယ်sorry ဘော scalar နော်တူတာအခါ vector dimension ဟော scalar လေးဟော scalar product ဒီဟာလေးကဒါ scalar မဟုတ်ဒီဟာကကြတော့ better ဒါ better လား projection လား scalar projection လားလက်စင်ဒါ better projection နဲ့တူသလား scalar projection လား confuse ဖြစ်သွားပြီကြားလို့လည်းကူပါအောင်ဒါလေးကိုဘာလို့မြင်လဲမျက်စိထဲမှာအရင်ဘက်ကနှုတ်လေးတွေမြင် better လုံးထည့်တယ်ပြောတယ် better projection ဟို I တို့ဆိုတော့ square နဲ့တင်ထားတယ်ဆိုတော့ဟုတ်ပြီ okay better ဆိုရင်ရှေ့ကတစ်ခုထပ်မြောက်အောင်ပါဒီနဲ့မြောက်အောင်ဟုတ်လားဟုတ်ဒါ scalar လား better လားဆိုတာဟုတ်တယ် better ဆိုbetter ဆို B1 ထပ်မြောက်အောင် LS နှုတ်ကအရင် messy ဖြစ်နေပြပဲ course ပေါင်းတော့တင်ချ course သွားလိုက်ဒီ neuronal course သွားလိုက်ပြီးလည်းပြီးတော့ economic course သွားလိုက်နေ course ပေါင်းတော့ကိုနှုတ်ကိုပြန်ကြည့်နေကိုကြည့်ရလဲဟုတ်ပါပြီအဲ့ဆိုဒါ better လား scalar လား confirm လေးပြပါအောင်တယောက်လောက် LS တယောက်လောက် confirm လေးလုပ်ပါလို့ LS ဆိုဒီဟာလေးက better projection လား scalar projection လားဒီကလေးကြည့်ကြတယ်better ဆိုနောက်တစ်ခုထည့်ရအောင်ဒါ better projection အခုဆိုမင်းဒါပါတယ်လေဟောအဲ့ဒါ better လေး better projection နော် confirm လုပ်ပါပြီ okay ဟုတ်ပြီ scalar projection နံပါတ်1ထွက်လာတယ် square ပါမင်းတို့လည်းဘယ်လိုတစ်ခုပဲထွက်လာဆိုအဲ့ဒါလည်း confuse ဖြစ်သွားတယ်သူက scalar ဆိုရင်ဘယ်လိုတစ်ခုပဲထွက်လာတော်တော်များလေအဲ့ဒါဆို scalar နဲ့တူနေပြန် formula where are you better projection better ထွက်တာမဟုတ်ဘူးလားအဲ့ဒါဆိုမအောင်ဆိုရင်အရင်ဘက်ကလေကောင်းစားတော့ရတယ်ဟုတ်တယ်အရင်ဘက်က better projection better ထားတာအေးအဲ့ဒါ scalar projection သူကအခုပဲတူပဲရတယ်သူ scalar projection လို့ LS မအောင်ဆိုရင် scalar လည်းဖြစ်နိုင် better လည်းဖြစ်နိုင်အဲ့ဒါ scalar ပဲဟော better ဆိုသူနောက်တစ်ခုထပ်လာအောင်အဲ့မှာနောက်ပုံစံတစ်ခုထပ်လာအောင်ဒီဝဲမြောက်တဲ့ခါကျရင် better ထွက်လာscalar ပဲဟုတ်တယ် scalar ဟုတ်ပြီအားလုံးမှန်တယ်တော့အိမ်လို့ရှိတယ်ဟုတ်ပြီကျေးဇူးပါအကိုထုတ်ဟုတ်ပါပြီဒီဟာလေးရာသူဒီ scalar ပဲဟုတ်တယ်လေ scalar ပဲဒါ blank ကိုတွက်တာလေအဲ့လိုပြဿနာတက်တာနော်ဒီ blank တွေကလည်းဆိုတာဒီ b နဲ့ဘယ်လောက်ရှိတယ်သိတင်နေပြပါပေါ့အဲ့ဒါကို2နဲ့တွက်ဒါ scalar ပေါ့နော်မျက်စိလေးရှုပ်သွားမှာဆိုတော့အားလုံးလည်းပြန်နေအဲ့ဒါဆောင်ရှုပ်တယ်ဆိုတော့တော်တော်များရှုပ်မယ်လို့မြင်ရပါတယ်ဒါမှမဟုတ်လည်းအဲ့ဒါတော်ရဲ့လူတွေများတယ်ဆိုတော့ sorry ပါလို့အဲ့ဒါဆွဲရှုပ်တာဟုတ်ပါပြီဒီဟာလေးနဲ့ဒီဟာခုနလည်းတွက်ကြည့်ကြတဲ့ဟာလေးပေါ့နော်ဒီမှာဆိုရင် तू က B1 ကို तू က B1 နဲ့ပတ်သက်ပြီးတွက်တယ်ဒီမှာဆိုရင် B2 နဲ့ပတ်သက်ပြီးတွက်တယ်ပေါ့နော် Okay LS မှတ်မိသလောက်တော့ဟုတ်ပြီအဲ့ဆိုရင် तू ကဒီဟာလေးဒီဒါဆိုဒီဟာလေးကရော scalar လား better သူက better ဘယ်လိုထွက်လာလဲဆိုတော့က Okay ဟုတ်ပြီအဲ့ဒါ better ဖြစ်သွားပြီလေနောက်မှ B1 ပါတယ်ဒီဟာလေးကနော်
အဲ့ဒါဗတာဖြစ်သွားပြီ B1 ကိန်းတစ်လုံးပါ အခုလို့ဆိုရှင်းနေမြင်သွားပြီဒီဟာလေးကတော့မနေ့အရင်ဘက်ကပြောလိုက်တဲ့ scalar projection ပေါ့နော်ဒီ B1 လေးပါတာဖြစ်တဲ့အတွက်ဒီဟာကလာကဘတ်တာထွက်တယ်ပေါ့နော်အဲ့ဒါမနေ့ကအင်းလေးတော့မှတ်တာနှစ်ခုမှတ်လိုက်တာဒီ scalar လေးကတစ်ခုပဲထွက်တယ်ဒီမှာဘတ်တာထွက်တယ်ဆိုပြီးမှတ်လိုက်တာအခုတော်သေးအဲ့ဒါလေးကိုညီပေးသွားတယ်ဒီနေရာမှာဟုတ်ပါပြီဒါကတော့ဟုတ်ပါပြီပြီးသွားရင်သူအဲ့ဒါ B ကိုလည်းသူကဒီမှာ scalar ကိုသူပြန်တွက်တယ်ပြီးသွားရင် 1/2 ရတယ်ပေါ့နော်ဒါ scalar ကိုပြန်တွက်တယ် 1/2 ရတယ်ဟုတ်ပြီပြီးသွားရင်သူကဒီမှာဒီဘက်တာကိုတွက်မတွက်ဒီမှာသူကပြန်တွက်တယ်ပေါ့နော်ဒီဟာကကြတော့အဲ့ဒါဆို beta projection ကိုတွက်တယ် B2 လေးပါတယ်ဖြစ်တော့ပေါ့နော် beta projection ကိုတွက်တယ်တွက်ပြီးတော့ဒီရတဲ့နှစ်ခုရဲ့ dot product ကိုသူရှာလိုက်တယ်ပေါ့နော်အဲ့ဒါမှမအောင်ဆို dot product ကိုသူဒီတိုင်းစမ်းလိုက်တာဒီနေ့ကဒါကို dot လာပဲဒီတိုင်းပေါင်းလိုက်ရမဟုတ်လားကို dot လာပေါင်းလိုက်တာလားအဲ့ဒါမှမအောင်ဆိုဒါပေါင်းလိုက်ရရိုးနှစ်ခုပေါင်းလိုက်သလားလို့ဒီ formula လေးကိုသုံးလိုက်သလားလို့ပေါင်းလိုက်တာနော်ဒီနေရာလေးโอเคဟုတ်ပြီဒီမှာကျတော့ဒီဟာလေးကို LS မအောင်ဆိုရင်သူက cos sin က90 degree ဖြစ်တဲ့အကြောင်းကိုသူကတက်တိတ်ပြရတဲ့ပုံစံမျိုးလေးပေါ့နော်တကယ်လို့ cos ရဲ့သူ့ရဲ့ row အရာဆိုရင်တကယ်လို့သူက90 degree ဖြစ်ဖို့ဆိုရင်သူ့ value က0ဖြစ်ရမယ်ထင်တယ်သူ့ရဲ့ formula ရှိမှာပေါ့နော်ဟုတ်တယ်90မှန်တယ်90 degree ဖြစ်လို့ရှိရင် projection မရှိတော့ဟုတ်ပြီအဲ့ဒါ0ဖြစ်ရ90 degree ရှိမှာ projection ရှိတာမဟုတ်လားကိုမှန်တယ်90 degree projection ရှိရမှန်တယ်သို့တော့ဆိုလိုချင်တာဒီဘက်ကအကယ်၍ဗတာနှစ်ခုက90 degree ဖြစ်နေလို့ရှိရင်ပြောသူက down ဟုတ်ပြီဒီမှာ90 degree ဒီမှာ90ပေါ့နော်ဒီမှာကြည့်မယ်ဆိုတော့ဒါ90ပေါ့နော်ညီမသူကဗတာနှစ်ခုက90 degree ရှိလို့ရှိရင်ဟိုက projection မရှိဘူး90 degree ဆိုတော့ဟိုဘက်ကကြားတဲ့ဟာကိုကိုကတိုင်းတဲ့အချိန်မှာ90 degree နဲ့တိုင်းတာညီမ down နှစ်ခုကိုညီမရောနေတာဗတာနှစ်ခုရဲ့ down က90 degree သူပြောချင်တာကဒီတောက်ဟုတ်ကိုဒီတောက်ရယ်ဒီဘက်တောက်ရယ်ဒီဟာဟုတ်တယ်မှန်တယ်အဲ့ညီမမဟုတ်အဲ့တောက်မဟုတ်ဘူးအဲ့အောက်ကတောက်โอเคဒီတောက်ရယ်ပြီးရင်ဒီတောက်မှန်တယ်အဲ့တောက်ကသူကတာကသူကညီမကြည့်လိုက် B1 နဲ့ B2 နဲ့ဗတာနှစ်ခုက90 degree ဖြစ်နေလို့ရှိရင်မရှိတော့0ပဲဖြစ်တော့မှာ B1 နဲ့ B2 ရဲ့တောက်က90 degree အဲ့ရမဟုတ် B1 နဲ့ B2 ရဲ့တောက်က90 degree အဲ့မဟုတ် B1 ရဲ့တောက်90ဒီဟာလားမှန်တယ်အဲ့တောက်က90 degree ဖြစ်ခဲ့လို့ရှိရင်0ပဲဟုတ်ပြီအဲ့ဒါ orthogonal လို့ခေါ်တယ်ဗတာ orthogonal တွက်တဲ့ LS နှုတ်ထုတ်တာ orthogonal ဆိုတာဘာကိုပြောလဲအကိုမေးမယ်ဆိုပြီး LS နှုတ်ထုတ်တာ orthogonal ဆိုတာဘာကိုအဲ့ဒါနောက်မှဖြည်းဖြည်းနဲ့သိတယ် orthogonal ဆိုတာဗတာနှစ်ခုရဲ့ဒီတောင်းက90 degree ဖြစ်တဲ့အချိန်အားလုံးဆိုလိုတာဟုတ်ပြီဒါသူ့ရဲ့ orthogonal ဖြစ်ရင်တခြားတွက်လို့ရတဲ့ဒီလမ်းကြောင်းတွေအများကြီးရှိသေးတယ်ဟုတ်ပြီဒါသူ condition လေးပေါ့နော်ပြောရမယ်ဆိုရင်နော်ဟုတ်တယ်ဒီပေါ့ဟုတ်ပြီโอเคဟုတ်ပါပြီဒီဟာလေးနဲ့ပတ်သက်ပြီးတော့အခုသူဘာလို့ပေါင်းသွားလဲအဲ့ဒါလေးကိုနည်းနည်းရှင်းပါအောင်အဲ့ဒါဆိုအဲ့ဒါနည်းနည်းရှုပ်နေဒီမှာဘာလို့သူပေါင်းသွားတာလဲမြင်ရမှာလေဘာလို့ပေါင်းတာဟာတီးဦးဘာပေါင်းနေလဲကျွန်တော်လည်းတကယ်မသိဘူးကျွန်တော်ကြည့်နေတာအခုခါလိုက်အရင်မသိကောင်းစားလဲဆိုလေမသိတော့လေပြန်ကြည့်နေဘူးလေအဓိကညီမရဲ့ဒီမှာတော့ဟိုပါပေါ့တို့ခုနပြောတယ် bias ကိုချိန်နေဆိုတာကကိုတို့ကဒီမှာသူက R ပေါ့နော် avatar ရဲ့ lens ကိုဒီမှာသူက E နဲ့ဖော်ပြထားတယ်မို့လားဟုတ်ပြီသူက E နဲ့မဖော်ပြခြင်းဘူး तू ကအဲ့ B အချိန်တွေမှာဖော်ပြတင်တာတွေ့လား RB လို့ပြောင်းရေးထားတယ်လေဟုတ်ပြီဒီနားမှာပြီး RB ဖြစ်တဲ့အတွက် तू ကतू ကအဲ့ဒါအကယ်၍ तू ကဟိုပေါ့ E units land နဲ့မဖော်ပြဘဲနဲ့အကယ်၍ B အနေနဲ့သာဖော်ပြမယ်ဆိုရင် R ဘယ်လောက်ထိဖြစ်နိုင်မလဲဆိုတော့ तू ကသိချင်တယ်ဟုတ်ပြီအားကြောင့် तू က B နဲ့ E နဲ့တိုက်ရဲ့အချိုတွေကို तू လိုက်တွက်နေတယ်ဟုတ်ပြီ तू အဓိက B ပေါ်မှာကြားတဲ့ projection ကို तू အဓိကလိုချင်တယ်ပေါ့နော်ပြောမယ်ဆိုရင်ဟုတ်တယ်ဟုတ်ကိုproject ဒီပို့စမှာ projection မဟုတ်တော့ तू bias ဖြစ်သွားတယ် bias ဆိုတာတော့ကိုပြန်ပြောပြမယ်ခုန space ထဲမှာကိုတို့က R ရဲ့ avatar ရဲ့ကိုက lens ကိုဖော်ပြတဲ့ခါမှာကိုကဘာလို့ယူပြီးတော့ဖော်ပြရတော့ E ကိုယူပြီးဖော်ပြရဟုတ်တယ်မလားဟုတ်ပြီ E ကိုလေဟုတ်ပြီအဲ့ဒါကိုတို့က avatar ရဲ့အချိန်ကိုဖော်ပြတာကိုက E ကိုယူပြီးတော့ကိုတို့ကမဖော်ပြချင်ကိုက B ကိုယူပြီးတော့ဖော်ပြတယ်ဟုတ်ပြီဟုတ်လား B lens အရာဆိုလို့ရှိရင်ဒီ avatar ရဲ့ဘယ်လောက်ရှိမလဲဟုတ်ပြီပါပြီစားလို့ရောနည်းနည်းရှုပ်တဲ့ဟာလေးရှိလား question လေးထုတ်ပါလို့ကို question ထုတ်မှကိုပြီးတော့မြင်စီတယ်မြင်လာတယ်ပေါ့နော်အဲ့ဒါဆိုတော့တော်များနားမယ်အဲ့လို question ထုတ်တဲ့အကျင့်လုပ်တယ်ပေါ့နော်ဆိုတော့ကိုအကလုံးနားရတော့မရှိပါဘူးဒါပေမဲ့တချို့ဟာလေးပေါ့ကိုမျက်စိနည်းနည်းရှင်းလာအောင်ပေါ့နော်ကိုရှုပ်တဲ့ဟာလေး question ကမေးတာမေးနားရတော့အပတ်ထားမေးတာမေးထုတ်တာထုတ်ဟုတ်ပြီလားအဲ့ဆိုရင်အဲ့လိုဒီ quiz တွေသွားရအောင် changing the quiz ကလာသေးတယ်နော်အမေကြည့်ရအောင် okay let's try practice quiz ဆိုတော့ come on okay ခုနဗတာလေးပြန်ကြည့်နော်ပြန်မကြည့်eigen vector eigen value မှာရှုပ်သွားလိမ့်မယ်ဟုတ်တယ်သူမှအဲ့ဒီ eigen value ဆိုတာပါတယ်အောက်နားမှာလေ eigen value နဲ့ eigen vector ဆိုတော့ဘာလဲဆိုတော့ကိုတို့ S2M ပေါ့လေ support vector machine ဘာညာ machine learning မှာတော်တော်ကောင်းတဲ့ algorithm မှာ dimension short တဲ့ piece အဲ့မှာဆိုလို့ရှိရင် vector တွေပါပါအဲ့ဒါခုနဒီပြောတဲ့ဒီဟိုကိုတို့ဒီ bias တွေချိန်ပြီးတော့သူက dimension တွေ short ချပိုက်
support better machine အဲ့ဒါတစ်ခါဖတ်ဖို့လေတိတ်ထားတော့မသွားဘူးနဲ့ဒီတိုင်းပေါ့သွားလိမ့်မယ်သူက support better machine က machine learning algorithm တစ်ခုပေါ့နော်အဲ့ဒါလည်းနောက်ပိုင်းကျရင်3မိကောင်း3မိပေါ့အဲ့ဒါလေဒီ concept လေးနားလာတော့အဲ့ဟာလေးပို့ပြီးတော့နားလေလာမယ်ပေါ့နော်ဆိုတော့ဒီဟာလေးလည်းနားလေအောင်တစ်ဖြည်းဖြည်းလုပ်ကြတာပေါ့နော်အဲ့လိုဆိုလေဟုတ်ပါပြီဒီ excel လေးလုပ်ကြရအောင်အဲ့လိုလုပ်ကြပါလဲဆိုလုပ်ကြရပါနော် question number 1လုပ်ကြအောင်Okay, changing the bias channel or consisting orthogonal ဒီမှာ orthogonal ဘယ်တာလို့သူပြောတာတက်ပေါ့နော် angle right angle အော်ဟုတ်ပြီဒါကိုသူပြောချင်တာ哦 right angle တနည်းဒီဆို okay b က 5 minus 1 b1 က 1 b2 က minus 1 b base b1 okay what is b value in the basis defined by b1 and b2 you are b1 and b2 as the orthogonal to each other ว่า b ကိုရှာချင်တယ်ပေါ့နော် b1 and b2 ကိုဒီဒီပေါ့နော်ခုန formula ပြန်ဖွင့်ရမယ်ခုနပု္ပ္ပစာလေးပြန်ဖွင့်ရင်မျက်စိနဲ့မြင်အောင်လုပ်ရမယ်နော်မဆိုရင်မမိမှာမဟုတ်ဘူးဆိုနာ formula လေးဒီဟာလေးကိုလည်းပြန်ဖွင့်ကြည့်ပေါ့နော်ကိုမျက်စိထဲမှာ formula တွေလုံးဝကိုချမရေးမိတာဖြစ်ပါဖြစ်ပေါ့နော်ဒီခုနဗီဒီယိုလေးပြန်ပြီးတော့သူတွက်တာတဲ့ဟာလေးကိုပြန်ဖွင့်ကြည့်ပေါ့နော်သူတွက်ကြတာပေါ့အဲ့လက်ဆက်ခုန formula အကလုံးလုံးချမရေးလိုက်မိဘူး okay အနည်းဆုံးဒါလေးပေါ့နော်ဒီဟာလေးဖွင့်ပြီးတော့သူတွက်ခိုင်းတဲ့ဟာကိုသူက ls ကိုပြန်သွားပါမယ် okay ဟုတ်ပြီဒီတော့ကျွန်တော်အောက်ထပ်ကိုရှာတာ okay ပထမဆုံး bb ကိုသူရှာခိုင်းနေပေါ့နော် bb ဆိုရင်ဒီလိုဟာမျိုးလေးတွက်ပါမယ်ဒီလိုဟာမျိုးလေး bb ဒီပါမှာဒီတော့မှာဒီအောင်တော့ okay ခုနကဒါ b ရဲ့ value က 5 minus 1 ဟုတ်ပြီအဲ့ဒါရဲ့ဒီဝိုင်းရင်သူကဒီဖြစ်တဲ့အတွက်ပေါ့နော်ဒီဝိုင်းရဲ့ဟာတော့ဒီကပြီးလို့ဆိုတဲ့အတွက်ဒီပြီးဝိုင်းရဲ့ဟာတော့ okay ဒီ formula လေးခုဒါ note ထုတ်ပြပြီး formula လေးနဲ့သုံးကြပါတော့မယ်ဘယ်လိုဖြစ်လို့ကိုတရာနဲ့မတူရပါတလဲစိနေမမောင်းပါတလဲ2 1 1 correct 1 1 minus 1 2 3ဘာရကြလဲ2 3လားဒီ BV က2 3ရတယ်ပေါ့လေအဲ့မဲ့ဆိုဒီသူနောက်ဆုံးအဖြေကိုထွက်ဖို့ဆိုရင်အဲ့လိုဆိုဒီဟာလေးကိုပေါင်းလိုက်ရုံပဲမဟုတ်ဘူးလားအဲ့ဒါဒီ formula ထိသွားတာနော်
ဒီ formula လေးသွားဒီကိုပြင်နေရလားသလား မတွားရဘူး LS နောက်ဆုံး formula တွေမတွားရအောင် तू က B ရော B ပဲလိုချင်တာဆိုတော့လေ အဲ့တော့ဘယ်ထိပဲသွားဒီ B1 တစ်ခုပဲသွားရလား အော် तू RB ထိပဲရှာခိုင်းတာလေဟိုအပေါ်ပြန်ကြီး2ဘိုင်ကို have ဆိုတာဟာလေးရှိ ဟိုရဘယ်ဟာလေးလဲမသိဘူးလဲဘယ်နေရာလေးလဲမသိဘူး ခုနဗီဒီယိုမှာလေမှန်ပါRE အောက်မှာ RB ဆိုတာလေးရှိရတယ်လား အော်ဒီဟာလေးလားအော်တိတိဒီနေရာလေး ဟုတ်တယ်အဲ့ထိပဲ तू အဲ့ထိပဲရှာခိုင်းတာ LS က2နဲ့3တော့ရတယ်ကွာအောက်ကဟာတော့တုတ်လိုက်တော့5 - 1တော့ရနော်โอเคဟုတ်ပြီ LS က2နဲ့3ရပါတယ်တခြားလူတွေရောဗာနဲ့ရကြပါရကြတယ်ဒါလေးရတယ်ပေါ့နော် ဟုတ်3အောက်ဆုံးဟာဟုတ် ဟုတ်ပြီတခြားလူတွေတွက်ကြနော်ဒါတွက်ကြည့်မှကိုယ်စိတ်ထဲမှာ clear ဖြစ်မှာပေါ့နော်ဒီတိုင်းလိုက်တွက်ကြည့်ပေါ့ဒါအရင်တော့မခောက်ပေါ့ခဏခဏနေအဲ့လို quiz ဖြေမှာဆိုတော့လေဒီဟာလေးတွက်ထားတော့ quiz ဖြေတဲ့ခါကျရင်ပိုလွယ်မယ်ပေါ့နော်အဲ့လိုဆိုတော့လိုက်တွက်ကြည့်ပေါ့နော် okay ဟုတ်ကဲ့ပါ နောက်တစ်ခုတွက်မယ်နော်ဒီအောက်ကဟာလေးလဲသူပဲဒီအောက်ကဟာလေးကဘာကွာလဲတော့မသိဘူးပေါ့နော်သူကအပေါ်ကဟာကဒါပေါ့နော်ဒီဟာသူ view ပေးမယ် B1 ကိုပေးမယ် B2 ကိုသူပေးရမယ်ပြီးရင်သူက okay အဲ့လိုရေးတယ်ပေါ့နော် B ကပါလဲပေါ့ပြီးရင် B ဘိုင် B1 နဲ့ B2 okay သူ question တူတူပဲပေါ့နော်ပြောချင်တာဒီဟာလေးကိုထပ်တွက်ကြတာပေါ့နော် exercise အနေနဲ့ပေါ့နော်ခုနဟာတော့ပြီးရင်ဒီဟာလည်းတွက်တူတွက်ကြည့်လိုက်ပါပြန်တွက်ကြည့်တာပေါ့နော်ဒါလေးကိုလည်း file လေ file ဘာလဲမသိဘူးဒီဟာ LS က2နဲ့11ရပါ ကျွန်တော်2.5 11 1.5 11 5ဟာ ဟာဒီဟာလား 211 LS ဆို211ရတယ်ရှားလို့ဘယ်ဟာရလဲမသိဘူး ကျွန်တော်လည်း211ရ ခုန2/5ဆိုတယောက်အတန်ထွက်လာတယ်လားဘယ်နေရာမှာ LS ဆိုဆက်ကြံခဲ့တယ်သူက ကျွန်တော်ပဲကြည့်လိုက်ရှားလို့ဘယ်လောက်ရကြလဲမသိဘူး LS ကဒါလေးရတယ်ပေါ့နော် ဟုတ်211 5နဲ့11 5ရတယ် 255နဲ့11.5 LS ဟာလားဘယ်နေရာမှာ LS ဆိုကြံခဲ့လဲမသိဘူးအဲ့ဆိုရင်ဘယ်နေရာလေးမှာကြံခဲ့လဲ LS ဆို root မှာလို့လေနာဒီဖက်ကဘယ်နေရာမှာကြံခဲ့ရလဲဆိုဒီ5ဆို root 5ရတဲ့နေရာလေးတစ်ချက်တော့ပြောပါလားတရားလားဘယ်လိုရပါလဲမသိဘူး Hello ပြောပါဒီဟာလေးခုနရရဲဆိုရလူတွေတရားတော့နည်းနည်းတော့ပြန်ရှင်းပြပါလို့လဲဆို အဲ့ဒါက10 by 25ထွက်လာတယ်ပါအဲ့မှာကိုကျင်းလိုက်ပါ10 by 25အဲ့25က root ယူရမှာမဟုတ်ဘူးလားအဲ့ဒါဆိုလန့်ကိုလိုချင်လေ ဟုတ်တယ် root ကဟို square root နဲ့ပျောက်သွားတယ် ဟိုသူက6နဲ့14 ဟုတ်တယ်ပါ root နဲ့ square နဲ့ဆိုတော့ root ပျောက်သွားတယ် root ပျောက်သွားအောက်ကနှစ်ထပ်တွေပဲဆိုအကောင်25ပဲ ဟုတ်တယ်ဟုတ်တယ်2511 5 အဲ့ဒါဆိုပထမဆုံးကွာဒီ B2 ရဲ့လန့်ကိုရှာတဲ့နေရာမှာဒီ3ကိုလန့်ကိုရှာတဲ့နေရာမှာ3က9ကွာ4က16ပေါ့နော်16ဆို25 root တင်လိုက်တော့5ပဲထွက်လာရင်မဟုတ်ဘူးလား မဟုတ်အဲ့ဒါ formula တစ်ချက်ပြန်ကြည့် formula မှာ square ပါတယ် square ပါ root နဲ့ square နဲ့ကြည်သွားမှာလေ ဝေးအဲ့ဒါ formula ပြန်ကြည့်လိုက်မယ်အဲ့ဒါဒီ root ကို square ကိုမြင်မြင်လိုက်အောင်အော်ဟုတ်ပြီ square okay တဘောပါဒီ square လေးပါနေရမြင်နာဒီလန့်လေးပဲမြင်နေနေ okay got it ခုန1ဆိုတော့1က1 square ဆိုတော့1ပဲလေအဲ့လိုဆိုတော့အဲ့ဒါကိုသတိမထားမိတာလေ1ကလည်း1 square 1ပဲလေအဲ့လိုဆိုတော့
ဒီဟာမှန်တယ်ဆိုဒီဘက်ကိုသွားလိုက်တာ okay ခွာပြီအဲ့ဒါဘာပါခုနက root နဲ့တက်တာ900ရငါ25ဆိုဟုတ်ပြီဒီဟာဆို5ပေါ့နော်5 okay ဒီမှာ10ရယ်10ရယ်5အတန်းပိုင်း5အဲ့ဒါတန်းပိုင်း5ဖြစ်မပါလာပါလားသူမှာ okay wait got it ဒီမှာဆို25ဖြစ်သွားပြီroot နဲ့ root ကြည့်ပါ25ရယ်10ရယ်ဆိုတော့25ရယ်10ရယ်ဆိုရင်1/5ပေါ့နော်ဖြေရ wait 2.5ဟုတ်ပြီ2.5 9နဲ့ဆို2.5ရယ်2.5ဒီဟာလေးရသွားပြီဒီမှာ okay အဲ့ဒါဆိုရင်ဒီအဖြေလေးကိုလက်ခံပါတယ်တခြားလူတွေကလက်ခံလားမသိဘူးအဲ့ဒါဆိုလက်ခံလိုက်ပါပြီခုနကဒီ square root ဆိုတဲ့ဟာလေးကိုဒီဟာလေးကို LS ကမေ့သွားတာဒီ1နဲ့ခါတွက်တော့တာလေဒီမှာ square လေးပါတဲ့ဟာကိုမရှိမမိလိုက်ဘူးတခြားလူတွေလည်းလုပ်ပါအောင်ပြီးသွားပြီလားမသိဘူးဒီ number 2လေးဒီ number 3နဲ့4တော့တာအောင်တူပဲထင်တယ်ဒီပုဒ်စာနောက်တစ်ခုထပ်တွက်အောင် okay number 3 2 by 2 yeah minus 3 by 1 yeah 1 by 3 okay okay 3 by 2 นี่ต้องมีมันชอบ1 okay ต้องโก้1 အဲ့ဒါစတာလေးရတယ်ပေါ့နော်တခြားလူတွေဘာရလဲမသိဘူး minus 2/5ရယ်4/5ရယ် Alex မာနေ ဟာလားမားနေဘယ်နေရာမှာခဲ့ကြလဲ minus 2.5နဲ့4.5ရတယ်ဟော Alex မာ sorry ဟုတ်ပါဟုတ်ပါ okay ပါလားပါဒီနေ့ပေါ့အောင်လေဒီငါးဖို့တွေပါကြော်တော့ထွက်လာတယ်ခုတော့တော့နေမပြီးသေးဘူးနောက်တော့ထပ်ပါသေးတွက်လိုက်ပါမယ်ဆက်လက်ချနေပါနော်တွက်လိုက်ပါအား3 dimension ဒီဟာကနေဒါ3လို့ပေါ့နော်3ခုတောင်ပါ3ခု4ခုခေါင်းရှောင်လုပ်တယ်ဗောလေဟုတ်ပြီဒါ3ခုโอเค3ခုဆို3ခုပေါ့ကွယ် okay b1 တမန် b1 111 210 1 minus 2 minus 1အဲ့တော့ဆိုအဲ့ဒါဆိုရင်လေသင်္ချာ class မှာအရန်ရှမ်းတာတလားရင်တော့ဆိုရင်ဒီခုလောဆိုဒီအတန်းမှာပါဆောင်းမဖြေကနေ quiz ဖြေကနေဆိုအဲ့လိုမျိုးဒီ minus လေးကြံခဲ့တာလို့ကိုကလုံးဝသိရမလားကို confidence ရှိနေဟာငါလုံနိုင်တယ်ဆိုရင်လုံရတယ်သိလားရှမ်းပြီးတော့ minus ကြံခဲ့လိုက်ဟာဖြစ်ပြီး100ရမရမရမယ်အဲ့လိုအမတ်တွေကုန်သွားပါအစောကြီးပြီးတယ်နော်အစောဆုံးပြီးတယ်ပြီးတော့အမှန်နဲ့ဆုံးအဲ့လိုရှမ်းတာအဲ့ negative positive တွေတစ်ခုချင်းပြန်ကြည့်ရတယ်1 minus 2 minus 1 minus 1 2 minus 5 okay minus ကကျန်နေတယ်5မှာ okay ဟုတ်ပြီ okay 5 upon 1 upon 0 okay 0 so 4 upon 1 5 by 5 0 1 1
LS ကဒီဟာလေးရတယ်ပေါ့နော်တခြားလူတွေပေးဟာရတယ်မသိဘူး1 minus မပါဘူးဒါလေးပေါ့3.5 minus 1/3 minus 2/25 okay တခြားလူတွေလည်း confirm လုပ်ပါအောင်လို့နော် okay နံပါတ်ကပြောရအောင် 1011 okay ညီမရင်ထုတ်မလားအတန်ထွက်လာတာအဲ့ဒါဆိုညီမအားကိုးတယ်ညီမအားကိုးတယ်အဖြစ်ဘယ်ဟာလဲညီမမှန်ပါတယ်1011 1011ဒါဟုတ်ပါတယ်ဟာ thank you okay မောတယ်မတော့တော့ဒီဟာလေးပို့လို့တော့မတော့တော့ okay အဲ့မဲ့စမစ်လုပ်လိုက်မယ်နော်အဲ့ဒါပြအောင်စမစ်Tada! Good job. Yay! 100%. သွားအောင် Okay နောက်တစ်ခုသွားမယ်ကိုဒီဟာကြတော့ basis the basis ကိုပြောတာပဲ Alex က basis ကိုခုနကဘာထင်လဲဆို bias ထင်နေတာအမှန်တော့ Alex မှာ basis ကိုသူပြောတာပဲ C နဲ့ S နဲ့ကိုမရှိတယ်မမြင် different ကိုမေ့သွားတယ်အခုမှပြော basis ကိုသူပြောနေတယ် bias ကိုပြောတာမဟုတ်ပဲ okay note that okay ဒီဟာလေးလုပ်မယ်နော်အဲ့ဆိုရင်အားလုံးလို့နော်ဒီဟာလေးလုပ်မယ်ပြီးသွားရင်အဲ့ဒါဆိုဒီ practice quiz ဖြေပြီးသွားရင်တော့ဒီနေ့ quiz ရအောင်ဖြေပါမယ် okay fighting Just have to have basis vectors that are on normal 10 and 01, the so-called natural basis. We can have different basis vectors that redefine how we move about space. In this video, we're going to define what we mean by a basis, by a vector space, and by the term linear independence, which is going to let us understand how many dimensions our vector space possesses. So first, let's define what we mean by a basis. A basis is a set of n vectors that are not linear combinations of each other, which means they're linearly independent of each other, and that span the space they describe. The space is then n-dimensional. This first criteria I can write down by saying that they're linearly independent if I can't write any of them down by taking some combination of the others. So for example, let's say I've got a vector b1 here. By taking multiples of b1, I can get anywhere along the 1D space of a line. If I take a second vector, b2, that isn't just a multiple of b1, then I can get anywhere in the plane of this board by taking combinations of b1 and b2, some number of b1s plus some number of b2s. And this is a 2D space. Now, let's take a third vector, b3. Now, for b3 to be a valid third basis vector, it has to be impossible for me to find some numbers, a1 and a2, such that I can satisfy this sum. So it has to be impossible for me to find b3 as some combination of b1s and b2s, where a1 and a2 are just numbers. That has to be impossible. And if it is impossible, b3 is a third basis vector, and b3 is linearly independent.
if it is possible for me to find an A1 and A2 that satisfies that sum, B3 is then linearly dependent on B1 and B2, and it lies in the same plane as B1 and B2. And if it's possible for me to, or impossible for me to find an A1 and A2, B3. What does it mean for a vector B3 to be linearly independent to B3? သူကဒီ LS ရဲ့အမြင်ပေါ့နော် intuition ကသူကဒါလေးကိုမြင်နေပေါ့နော်။ခြားလူတွေရောဘယ်လိုထင်လဲမသိဘူး။ Okay, LS နည်းနည်းပေါ့နော်။သမီး Oh no no အကုန်လုံးမအကုန်လုံးမမိလိုက်ဘူး။ဒီဟာလေးလည်း manager တဘောပေါ့နော်။ Okay ဒါလေး manager ဒီဟာလေး space လုပ်လိုက်ပါမယ်။ဒီနှစ်ခုဒီဟာတော့ man နေပေါ့နော် B3 doesn't okay got it ဒီနှစ်ခုကသူတို့ပဲပြောချင်တဲ့ဘောပေါ့နော်ဒီဟာစာလို့ရေးပြီးဒီဟာတင်ချလို့ရေးတယ်ပေါ့နော်သိတယ်မမြင်လားတင်ချပဲမြင်နေဆိုတော့ okay ဆိုပြီးအားလုံးဆက်ပါ okay continue လုပ်ပါတယ် 3 must have some component out of the board so I can then use B3 to give me a 3-dimensional space. So that lets us define what we mean by the number of linearly independent basis vectors in our space. If I had a fourth basis vector B4 that wasn't a linear combination of B1, B2 and B3, I'd have a 4-dimensional space and so on up to as many dimensions as I like. Now, notice what my basis vectors B don't have to be. They don't have to be unit vectors, by which I mean vectors of length 1, and they don't have to be orthogonal, that is at 90 degrees to each other. But everything is going to be much easier if they are. So if at all possible, you want to use orthonormal basis vector sets, 90 degrees, unit length. Now, let's think about what happens when we map from one basis to another. The number line of the axis of the original grid then projects down onto the new grid and potentially has different values on that grid, but the projection keeps the grid being evenly spaced. Therefore, any mapping we do from one set of basis vectors from one coordinate system to another keeps the vector space being a regularly spaced grid, where our original vector rules of vector addition and multiplication by a scalar still work. It doesn't warp or fold space, which is what the linear bit in linear algebra means. Things might be stretched or rotated or inverted, but everything remains evenly spaced and linear combinations still work. Now, where the new basis vectors aren't orthogonal, then to do the change from one basis to another, we won't just be able to use the dot product. We'll need to use matrices instead, which we'll meet in the next module. So that's the full definition of what we mean by a basis and by linear independence. မင်းတော့မင်းပြောတာပဲအခုချိန်ဘာမင်းနဲ့ခုထိမရတယ်ခေါင်းနဲ့မရောက်လာသေးဘူးကိုရှင်းပါအောင်ဒီဟာ LS ခုထိရှုပ်တော့မယ်သူပြောချင်တာဒီအဓိကကသူက linearly independent ကိုသူကအဓိကဒါကိုပြောချင်တာပဲအဲ့လိုမျိုးဖြစ်မှာ basis ဆိုတာမျိုးကိုသူကပြောတယ်ပေါ့ဒီညာလေးတစ်ချက်ပြန်ရှင်းပါလားကိုနည်းရှုပ်နေတာလည်း LS ကတိတ်နာမလဲသူကကျန်တဲ့လူတွေကဘာသူရှင်းနေလဲ Okay ဒီထဲမှာရောလို့ LS စာတော်တဲ့မောင်လေးတွေညီမလေးတွေများအကုပါလေလို့လုပ်ပါအောင်သူများတရားလာ LS ကို explain လုပ်ပါအောင် LS ကနားမလည်ဘူးဖြစ်နေဒီဟာနဲ့ပတ်သက်ပြီးတော့တော်တော်များများသူပြောတော့ပါလေတချို့ဟာလေးတွေဘာမှမသိဘူး LS အမြင်ပေါ့နော်စိတ်မှာဘာမှမထက်လာဘူးသူပြောစကားလုံးဆိုလေဒီ linearly independence ကိုဘာလို့လုပ်တာလဲလို့ဒီ span space တော့ခုနကိုဇော်မင်းနဲ့ရှင်းပြတယ်နားလေသွားတယ်ကွာခုနကိုပြောမလားဒီခုနဟာလေကိုအဲ့ဒီဟာလို့သူနည်းနည်းပြောတာနည်းနည်းနားလေသွားအဲ့ဒီ linearly independence ဆိုတာကိုသူကဘာကိုအဓိကပြောချင်လဲ smooth နည်းနည်းရှုံနေသလားလို့နော်ရှင်းနေတယ်နည်းနည်းရှိလားလို့ကိုရှင်းလိုက်ပါခလေးတွေတနာပါတယ်သူတို့ကအကွက်ဆရာဆိုတော့ကနော်ဆရာလို့ပါဟုတ်ညီမသူကဒီလိုမျိုးတော့ညီမခုနကလက်ချမှာပါတယ်သူကဟိုဟာတွေကတို့ခုနစပေထဲမှာကိုတို့က coordinate system တွေဆောက်တော့မယ် coordinate system vector တွေဆွဲတော့ခဏလေး vector ဆိုလို့ရှိရင်ပြရတယ်ဒီဟာလေး coordinate system တွေသူတစ်ချက်ဆွဲပြလဲပြင်လိုက်သလားလို့ Come on ဘုန်းကြီးမအဲ့ဒါသိရေးမကြည့်ဘူးသူကဒီလိုမျိုး Okay အမကြီးကိုတို့အမလေးအဖြူအောင်မြားလေးနှစ်ချောင်းရှိတယ်ဘာဖြစ်ဖြစ်ရေးမကြည့်ဘူးပြန်တော့ခဏ1 second Come on ဟာမလာတော့ဘူးကြည့်စောင်းနေပါလေဆိုနေ Okay ဟုတ်ပြီဖြူအောင်မြားလေးပေါ်လာပြီ Okay ဒီဖြူအောင်မြားလေးပြောညာပါခုနကအေးအဲ့နှစ်ခုကလက်ရှိမှာညီမမြင်နေရတဲ့ဒီ space ထဲမှာသူက coordinate system တွေသုံးလို့ရတယ်ဟုတ်ပြီကိုတို့ပြီးတဲ့စကားကြည့်လို့ရှိရင်ဒီကောင်ကသူ့ရဲ့ basis ပေါ့ဒီ basis basis length ပေါ့ basis
basic unit lens လို့ပြောလို့ရတယ် ဟုတ်ပြီ အဲ့လိုမျိုးပဲねအဲ့ဒီနောက်မှာနောက်တဲ့မြားနှစ်ချောင်းရှိရတွေ့လားအမ ဟုတ်ပြီအနီလေး ပြထားတယ်လေ ဟုတ်ပြီ အဲ့အနီလေးနှစ်ချောင်းကိုလည်းကိုတို့ကဟိုယူလို့ရတယ် coordinate system မှာကိုတို့ကဟို unit ပေါ့ unit lens အနေနဲ့ယူလို့ရတယ်ဘာဖြစ်လို့ဆိုတော့အဲ့နှစ်ချောင်းကကိုတို့ကဖြစ်နေတယ် ortho ကိုနဲ့90 degree ဖြစ်နေတယ်သဘောပေါက်လား ဟုတ်ပြီဟုတ်ပြီမ90 degree ပေါ့နော်ဟုတ်ပြီ လို့ရတယ်ဒါပေမဲ့တကယ်ဒါကိုတို့ကမြင်အောင်ကိုက 2D အနေနဲ့ပြတာတကယ် space ကြီးကကိုတို့က 3D 4D သူက n ပမာဏဖြစ်နိုင်တယ်ဒီအဲ့ဒီဟိုဟာတွေက factor တွေအဲ့ဒီခုနဟာလေးတွေကဒါပေမဲ့အကောင့်တွေကတစ်ခုနဲ့တစ်ခုကိုတို့ကများသောအားဖြင့်90 degree ကြာကိုကြာ90 degree ကြာထားတယ်ပေါ့နော်အဲ့ဒါသူပြောတွေ့လားဟိုလေ bias is a set of an vector တဲ့ an vector အရေးအတွက်ဖြစ်နိုင်တယ်တဲ့တွေ့လား bias ဆိုတာလေ ဟုတ်ပြီ နှစ်ခုလည်းဖြစ်နိုင်တယ်သုံးလည်းဖြစ်နိုင်တယ်လေးခုလည်းဖြစ်နိုင်တယ်ဒါပေမဲ့အဲ့လိုခုနအဲ့ခုနပြောတဲ့ဒီ an vector တွေကဆက်ဆက်မှုကသူ non linear combination ဆိုရယ် non linear combination ကိုသူပြောပြတာ ပြောချင်တာတစ်ခုပြောချင်တာခုနကအဖြူ line နဲ့ခုနကအနီ line ပေါ့နော်နှစ်ခု Alex သူ့ပြောမယ်ဆိုရင်ဒါ basis vector လို့ Alex မြင်လိုက်တယ်ထားပါတော့နော်အဲ့လို့ဆိုရင်အဲ့နှစ်ခုက linearly သူတို့ linear combination က different independent မဖြစ်နေရမယ်အဲ့လိုပြောချင်တာလားအဲ့ညမှာနည်းနည်းရှုပ်သွားတယ်သူတို့က linear independent ဖြစ်တယ် linear independent ပဲဖြစ်ရမှာ that are not သူပြောချင်တာအဲ့ဒီအခု line ခုနအဖြူ line နဲ့ဒီအနီ line နဲ့ကသူကအဲ့လိုဖြစ်ရမယ်အဲ့လိုပြောချင်တာလား မဆိုင်အဖြူ line နဲ့အနီ line နဲ့ဆက်ဆက်မှုမရှိဘူးဒါတက်အဖြူ line ဆိုလို့ရှိရင်ကိုတို့ကပြတာအဖြူ line လေးနှစ်ခုပဲပြထားတာဟုတ်တယ်မလားနှစ်ခုဖြစ်တဲ့အတွက်အဲ့ဒါကိုက bias အနေနဲ့ကြည့် तू ကကြတော့ तू ကကြတော့ဟိုပေါ့နှစ်ခုပဲပါတဲ့ဟာပေါ့သုံးခုပါလည်းဖြစ်နိုင်တယ်လေးခုပါလည်းဖြစ်နိုင်တယ်ဒီအခုလက်ရှိဖွင့်နိုင်တဲ့ကောင်နည်းနည်းလေးကြော်ကြည့်ကြည့်လား okay ပုံထက်ဆွဲပြလိမ့်မယ် okay ဟုတ်ပြီ okay ဒီ န ဟာ ည်းနည်းလေးပဲကြော်မှာသူတို့ ဒါလေးလားကော ဒီအမကြီးအော် okay ခုနက line ပဲဆိုတော့အခု3 line သူဆွဲပြတာလေပေါ့နော်ဟုတ်ပြီဒီ3 line okay ဒီ3ဒီညမှာရှုပ်သွားတယ်မနော်ဒီညမှာရှင်းပါအောင်လည်းဘယ်လိုပြောချင်တာသူနောက်3 line ဆွဲပြီးတော့အဲ့လိုသူကောင်းရှုံအောင်လုပ်လိုက်ဒီညလေးဒီမှာအဲ့လိုကြော်ပြလို့ နည်းကြော်ပြရ အဲ့လိုကြော်ပြလို့မရဘူးဂျာတော့အဲ့မတိုင်တို့မှနည်းဖြည်းဖြည်းချင်းသူရှင်းပြသွားတာရှိတယ် okay နည်းများသွားတာ အဲ့နာလေးဖွင့်ကြည့်တယ်သူကအမှသူပြလဲ 1D space နော် okay 1D space okay ပြီးသွားရင်ဒီဟာက B2 သူလို့တာ plane combination of B1 နဲ့ B2 okay အဲ့ဒါ 2D space ရဲ့ bias basis ပေါ့နော်အဲ့လိုမျိုးသူပြောတာနားလဲပါပြီအထီနားလဲတယ်ဒီမှာသူနောက်တစ်ခုထပ်ဆွဲတယ်ပေါ့နော်နောက်တစ်ခုဆွဲတဲ့အခါမှာဒီဟာ bitlit basis ဟုတ်မဟုတ်သူစစ်တာကိုပြောချင်တာလားဒီမှာသူကဒီမှာသူပြောတာနဲ့ LSP ခဏပြောမယ်နော်ခဏပြန်တစ်ချက်မြုပ်လို့ပြောမရပြီ page လို့ပြောမယ်ဒီမှာသူပြောတာလေဒီမှာသူ subtitle အရာဆိုရင်ပေါ့နော် it has to be impossible for me to find B3 လို့ဘာကိုပြောချင်တာလဲပြောချင်တာအဲ့ဒါအဲ့ညမှာလည်းရှုပ်သွားဘာလို့တော့သူကမဖြစ်နိုင်ဘူးလို့သူပြောချင်တယ်လုံးဝ B3 ကိုရှာလို့မဖြစ်နိုင်ဘူးဘာကိုပြောချင်တာအဲ့ညမှာA1 နဲ့သူပြောချင်တာအခု A1 နဲ့ A2 ကလည်းစနိုးရဆိုတော့ဒါမသိခင်တော့ကွာဒီနှစ်ခုရှာနေရပေါ့နော်ပြောချင်တာဒီနှစ်ခုရှာနေရပေါ့ဒီနှစ်ခု B1 ကို B1 နဲ့ B2 သုံးလို့ရှာတယ် B1 နဲ့ B2 ခုန formula လေးတစ်ခုလို့သူထုတ်ပြရတယ်လည်းတွေ့လိုက်ပါတယ်ဒီမှာပေါ့နော် A1 နဲ့ A3 ကဒါမသိခင်တော့ခုပေါ့အဲ့မှာဆိုဒီ B1 က B1 better B2 ကလည်း better ပေါ့နော်ဒီ point လေးပြောတာပေါ့ A1 နဲ့ A2 ကလည်းဆိုတော့သိချင်တာပေါ့ဒီကမသိခင် unknown number တွေပေါ့အဲ့လိုဆိုတော့ဒီ B3 နဲ့စီပြီးတော့ဒီ A1 နဲ့ဒီဟာနဲ့ဒီသုံးခုသူရှင်းပြနေမှာအဲ့ဒါလေးနည်းနည်းလေးရှုပ်သွားတိတ်ပြီးတော့နားမလဲ impossible ပြောချင်တာအဲ့ဒီညမှာနည်းနည်းလေးရှုပ်သွားတယ်ပေါ့နော်အဲ့ဒါလေးနည်းနည်းစိတ်မမြင်လာဘူးပေါ့စိတ်ထဲမှာတခြားလို့ပြောမြင်လာအဲ့ဒါဆိုဝိုင်းရှင်းပြပါအောင်ဒီညလေးမှာလေဟုတ်ပါလေညီမထင်တာကတော့လေအဲ့လေ B3 ကလေ B1 နဲ့ B2 ကြားထဲမှာရှိနေလို့အဲ့လိုကြောက်ထင်တယ်အော်ညီမပြောချင်တာတကယ်လို့ B3 ကဒီကြားထဲကိုပြောချင်တာဒီလိုမျိုးကြားထဲမှာရှိမနေလို့သူကအဲ့ဒါမျိုး basis မဟုတ်ဘူးသူပြောချင်တာလားမသိဘူးအဲ့လိုလားဟုတ်ညီမအဲ့လိုထင်တာပဲအဲ့လိုထင်တာပဲညီမတခြားလူတွေရောဘယ်လိုထင်လဲမသိဘူးလုပ်ပါတော့ if အကယ်၍များပေါ့နော်ဒီဟာကဒါအဲ့လိုမျိုးလုံးဝ B3 ကိုသာရှာမတွေ့ခဲ့ဘူးဆိုရင်ဆိုပြီးတော့သူပြောရဲပေါ့နော်အဲ့ဒါဆိုရင်ဒီဟာဒီ B3 ကသူတို့ ਨੇ linearly independent ဖြစ်တယ်ဆိုပြီးသူက define လုပ်ပြတဲ့ပုံစံမျိုးပေါ့နော်ဟုတ်ပါပြီlinearly definite ဒါမှမဟုတ်လေအဲ့လိုမျိုးဖြစ်ကိုဖြစ်မှတာလင်သူက linearly independent ဖြစ်တယ်ဆိုပြီးတော့သူပြောချင်တာလား
ဒီနေရာဒီ better ဒါပြင်ပြီးသူက better ပဲပေါ့နော်အဲ့ဒီ better လေးကိုနည်းနည်းရှုံနေပါတယ်ဒီဟာလေးနဲ့ပတ်သက်ပြီးတော့ okay ပြန်ပြီးသူ definition ပြန်သွားပါတယ် definition အရဆိုရင် okay wait definition come on okay ဒီဟာကပထမဆုံးကသူ့ရဲ့ definition ကဒီဟာဖြစ်လို့ရတယ်ပေါ့နော်ဒီတကယ်လို့ဒီဟာဖြစ်တယ်ဆိုရင်သူ့ basic ကိုခေါ်တယ်ပေါ့ okay span the space okay the span is the dimension ဒီနှစ်ခုကနည်းနည်းနားလေပြီဒီတစ်ခုနည်းနည်းရှုံနည်းနည်းလေးရှုံနေတယ် okay ပြန်မြင်နေသွားကြည့်အောင် okayဒီနှစ်ခုရဲ့ပေါင်းလက်က B3 နဲ့မတူဘူးဆိုရင်ခုနကဒီ formula လေးရဆိုရင်ပေါ့နော်ဒီနှစ်ခုရဲ့ပေါင်းလက်ကဒါလေးနဲ့တူနေသလားနော် okay သူရဲ့ဒီဟာရဲ့ value ကဒီဟာလေးမလား 3.4 မလားဒီခုနဒီ line ရဲ့ပေါင်းတဲ့ဟာလေးရဲ့ဒီဘက်ဟာလေးနှစ်ခုပေါင်းလိုက်တဲ့အချိန်မှာဒီ 3.4 ပြန်ရတယ်ဆိုတော့ကသူကတူနေဒီမှာကတူနေတယ်ပေါ့နော်ဒီမှာကမတူဘူးဖြစ်ရမယ်ဆိုတော့က okay interesting no idea what happened ဘာလဲအခုတော့တရား question ခေါင်းထဲမှာ question ထုတ်တဲ့အဆင့်ပဲထားလိုက်တာပေါ့နော်နောက်တစ်ခုသွားအောင်အချိန်မရှိဘူးခေါင်းနဲ့စတော့ပြီနောက်တစ်ခုဆက်သွားအောင်နော်အားလုံးလဲ okay နောက်တစ်ခုလေးများသူအဲ့ဒါလေးကိုပို့ပြီးရှင်းလာမလားပေါ့နော် For example, say I have a bunch of 2D data points like this, and so they all more or less lie on a straight line, right? We can kind of see that. These guys all more or less lie on a line that's going to be something like that. I can imagine redescribing that data by mapping them onto that line and then saying how far they're along that line. So I can map this guy down onto the line and I can say the origin maps down there and I can then say this data point is that far along the line. And he's also, so he's that far along the line, there, and he's this far away from the line. So I've got two dimensions here, how far I am along the line and how far I am from the line. And these guys, they're all slightly different distances from the line. There's a little bit of an argument in stats as to whether we do the distance that way vertically or that way as a projection for the distance from the line. But it's sort of a theoretical argument. But notice that this distance from the line is effectively a measure of how noisy this data cloud is. If they're all tight on the line, they'd all be very small distances away. And if they were all quite spread, they'd be quite big distances away. So this distance from the lineness is in fact the noise. And that's information that isn't very useful to us, so we might want to collapse it. Except that noise dimension tells me how good this line fit is. If the best fit line was all skewed, was all wrong, I get a much bigger numbers for the noisiness. And if the best fit line was as good as possible, I get the minimum possible number for the noisiness. So that noise dimension contains information that's going to tell me how good my fit is. So when I'm doing data science, it tells me how good my fit to my data is. And the way I've defined these two directions along the line and away from the line, they're orthogonal to each other. So I can use the dot product to do the projection to map the data from the XY space onto the space of the line, along the line and away from the line, which is what we did to do in the last little segment. Now, if we're thinking about a neural network in machine learning that recognizes faces, say, maybe I'd want to make some transformation of all the pixels in a face into a new basis that describes the nose shape, the skin hue, the distance between the eyes, those sorts of things, and discard the actual pixel data. So the goal of the learning process of the neural network is going to be to somehow derive a set of basis vectors that extract the most information-rich features of the faces. So, in this video, we've talked about the dimensionality of a vector space in terms of the number of independent basis vectors that it has. And we found a test for independence that the set of vectors are independent if one of them were a linear combination of the others. We've talked more importantly about what that means in terms of mapping from one space to another and how that's going to be useful in data science and machine learning. ဟုတ်ပါပြီ field လေးနဲ့လက်ထောက်မှာလို့နော်ဒါလေး
ဒီဟာရဲ့အမှန်ဆိုဒါ classification problem လို့ပြောလို့ရတယ်ပေါ့နော်အခုဒါအကြောင်းလားဒါ okay လေ y ကိုသူကကြောင်လို့ပဲထားပေါ့နော်ဒီဟာအကြောင်မဟုတ်ပဲထားပေါ့နော် for example ဆိုရင် okay သူကဒီဟာ the fitting line လို့ခေါ်တယ်ပေါ့နော် linear regression မှာသုံးလို့ရတယ်ပေါ့အဲ့လိုမျိုးဆိုရင်ဒီ fitting line ကကိုယ့်ရဲ့ဒီ data point တွေကဒါ okay ကြောင်ဖြစ်တယ်ကြောင်မဖြစ်ဘူးကြောင်ဖြစ်တယ်ကြောင်အဲ့လိုမျိုးဟာလေးတွေပေါ့နော်ပုံမှန်ဆိုဒီဟာကတော့ပုံမှန်ဆိုလက်စစ်ဒီဟာကြောင်ဖြစ်တဲ့အတွက်ဒီဟာဒီပုံမှန်ဒီ line ပုံမှန်ရှိအားလုံးကကြောင်ပေါ့နော်ဒီ line အောက်မှာရှိအားလုံးကကြောင်မဟုတ်ဘူးပေါ့နော်အဲ့လိုမျိုးဟာကို classification problem လို့ခေါ်တယ်ပေါ့နော် data science မှာဆိုရင် machine learning မှာကြီးပေါ့နော် column လို့အဲ့လိုမျိုးဆိုတော့ဒီနေရာမှာသူအဓိကဒီဟာရဘယ်လောက်กว่าလဲသူအဓိကဒီဟာ ls မမအောင်ဆိုရင်သူကကိုဒီ model ရဲ့ error ပေါ့နော်ပြောချင်တယ် error ကဘယ်လောက် noisy ဘယ်လောက်ရှိလဲပေါ့ကိုကဘယ်လောက် fit ကဘယ်လောက်ကောင်းကန် fit ဆိုဘယ်လောက်အကွက် model ဘယ်လောက် accurately ပေါ့ဘယ်လောက်မှန်ကန်လုံးဝကို predict လုပ်နိုင်ပေးလေဆိုတဲ့ဟာအဲ့ညမှာတွက်တဲ့ခါကျရင်ဒီလိုမျိုးဒီ better basis ကိုသုံးနေဆိုတာလေးကိုသူပြောပြရတယ်ပေါ့နော်အကိုဆိုတော့မင်းရောပြောပါလိမ့်တယ်ရှင်းပါအောင်ကိုဒါလေးကိုနားလဲတယ်လို့ပေါ့ဒါ ls နားလဲတယ်လို့ ls ပြောလိုက်တာပေါ့နော် तू ကဒီလိုမျိုးပေါ့ကိုအမြင်ကသူဒီ data space ထဲမှာသူ့ရဲ့ point နေရှိမှာပေါ့သူ hy location နေလေအဲ့ point ကိုလုံး तू ကနေ data တစ်ခုနဲ့ तू ကနေ fit လုပ်လိုက်တာ fit လုပ်ပြီးတော့အဲ့ဒီ fit နဲ့ဒီခုနသူမှရှိရဒီ point တွေရဲ့ဒီဟွာပေါ့တို့ဒီ data ခုနပြောတဲ့ဒီဟွာတန်ကြီးတွေကို dot product တန်ကြီးတွေကို तू ဒီခုနအဲ့ဟိုပါလဲအဲ့တို့ဒီ orthogonal နဲ့ဒီ dot product ဆွဲပြီးတော့ तू ကနေပြီးတော့ဘယ်လိုခေါ်မလဲတန်ကြီးတွေတွက်လိုက်တာသူသဘောအဲ့လိုမျိုးလေးသူအဓိကအိမ်မှာကွာခုနကသူ basis လေးကိုသုံးသွားတယ်လို့ပြောတယ်မလားဒီ basis လေးကိုသူပြောရတဲ့ဟာလေးကိုသုံးသွားဆိုတော့သူကဒီ lab လေးကိုခြာတဲ့နေရာကိုသူပြောချင်တာကိုအဓိကသူပြောတဲ့နေရာလေ basic ကိုချိန်တယ်ဆိုတာကညီမအဲ့ရှိကမြင်းချောင်းကြီးပါလေအဲ့မြင်းချောင်းကြီးကိုသူအဲ့ဒီ vector တွေအကုန်လုံးရဲ့အခြေခံအဲ့မှန်တယ်အဲ့အဖြူအဲ့မြင်းချောင်းကြီးကိုသူကနေပြီးအဲ့အခြေခံပြီးတော့သူကနေတိုင်းမယ်ဆိုတဲ့သဘောမျိုးတခြားလို့ရော question ရှိမေးပါအောင်ဒါဆို question လေးရှိလာဒီဟာလေးနဲ့ပတ်သက်ပြီးတော့လေသူအဓိကဒီဟာကိုဒီ basis point လေးဒီ data science information learning မှာဘယ်လိုအသုံးချသွားလဲဆိုတော့အဓိကဒီမှာပြောချင်တာပေါ့နော် LS အမြင်ဆိုဒီ video တစ်ခုလုံးက question လေးရှိမေးပါလို့တခြားလို့လေနေကြရရောအားလုံးအဆင်နေကြလားမဆွေစင်အောင်မဒီ question လေးတွေမေးကြရှိလားအဲ့မရှိ hello ကိုထုတ်ပါပြောရလဲမသိဘူးဟုတ်ကျွန်တော်လည်းမရှင်းဘူးနည်းနည်းမရှင်းဘူးတဲ့ဘယ်နေရာလေးနည်းနည်းမရှင်းတာလဲကျွန်တော်နည်းနည်းရှင်းပြီးတော့ဘယ်နေရာလေးကိုဘယ်လိုလေးရှင်းကြအဲ့လေးပြောပြပါနော်အဲ့ဆိုရှင်းကြလို့အဆင်ပြေအောင်လို့လေသူအဲ့ဒီဟိုသူကအဲ့ဒီမြင်းနဲ့ဘလောက်กว่าဝဲရှိတယ်နောက်ပြီးတော့ distance မှာသူတောက်သွားတယ်ဟိုလိုလိုလေပြပြအောင်ကိုပြပြအောင်လဲရှင်းလာတော့ကိုမင်း question လေးအဲ့ line နဲ့အဲ့ဒီနာအမှန်နဲ့ဘလောက်กว่าလဲနောက်ပြီးရင် forward distance ဘလောက်ရှိတယ်လို့ဘယ်လိုပြောချင်တာဒီ line လေးရဲ့ distance ရဲ့ပြီးရင်ဒီဟာလေးရဲ့ဟာကိုသူပြောချင်တာလားဟုတ်အဲ့လက်ကျွန်တော်ဒီကသူဒီဟာကိုဒီကဒီမှာဘာပြောချင်သွားလဲဆိုတော့ဗောနော်အခုလို့ဆိုကိုယ့်ရဲ့ fitting line ဒီ line ကိုလည်းဆိုတာဒီ line okay ဒီ line ကတတ်မှ classification problem ပြောထားလိုက်ဗောနော်ဒီဟာအကြောင်းခုနဒါအကြောင်းမဟုတ်ဆွဲဟာမျိုးပဲလည်းခုနပြောသလိုမျိုးဆိုရင်အဲ့လို့ဆိုရင်ဒီ line လေးက okay ဒီ line လေးက best fit line ဆိုတော့ဒီ line ကသူတို့နှစ်ခုခွဲပေးတဲ့ဟာဒီ data ပေါ်မူတည်ပြီးတော့သူကကြည့်လိုက်တယ်ဗောနော်ကြည့်လိုက်တော့ဒီ line လေးကအကောင်းဆုံးဖြစ်သလားသူကဆုံးဖြတ်တဲ့နေရာမှာဗောနော် okay ဒီ line လေးငါဆွဲလိုက်တယ်ဟုတ်ပြီ line လေးငါဆွဲတော့သူကဒီအားလုံး data တွေမှာပြန်ပြီးစစ်တဲ့ခါကျရင် okay ဘယ်ဟာလေးကဒီဟာလေးနဲ့ဒီဟာသူအမှန်ဆိုဒါအကြောင်းဟုတ်မဟုတ်ပဲနဲ့အကြောင်းဟုတ်တယ်နေတော့သူပြလိုက်တယ်ဆိုတာဆိုအဲ့လိုဆိုရင်ဒီဟာက distance ကဘယ်လောက်กว่าနေလဲဘာကြောင့်အဲ့လိုမျိုးဟာတွေလိုက်ချတာဆိုတော့အဓိကပြောနေတာဒီမှာဆိုရင်ဒီကတကယ်အမှန်နဲ့တကယ်သူ predict လုပ်လာတဲ့ဟာနဲ့ဒီ live ပေါ်မူတည်သူ predict လုပ်လာတဲ့ဟာနဲ့ကဘယ်လောက် error ဘယ်လောက်တောင်กว่าနေလဲပေါ့သူအဲ့လိုမျိုးလိုက်ချတာထင်တယ်အဲ့အမြင်ပေါ့နော်သူကဒီမှာဒီက lens လေးရယ်ဒီ lens လေးရယ်သူဒီဟာလေးကသူဒီ lens လေးရယ်ပြီးမှဒီရဲ့ information lens လေးနှစ်ခုပေါ်မူတည်သူသုံးချမယ်ထင်တယ်အဲ့အမြင်ပေါ့နော်ခုနကလည်းဆိုဒီ beta နဲ့ပတ်သက်ပြီးတော့ let's see လိုက်ရဆိုရင်ဆိုဒီ90 degree ဖြစ်တာတဲ့ဟာမျိုးလို့ပြီးမှဒီ lens လေးကဒီအစပေါ်မှာဖြစ်တဲ့ဟာမျိုးသူအဲ့ဒါကိုပြောချင်တာတယ်ဒီ basis point နဲ့ဒီကတော့သူဒီ00ဆိုပို့ထားပါတော့အဲ့ဒီကနေသူအဲ့လိုတွက်တဲ့ခါကြာရင်လေချားလို့ရောဘယ်လို comment လေးထပ်ပေးချင်တယ်မသိဘူးချားလို့ကို့အမြင်လေးပြောကြည့်ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့အကိုဝင်ရတော့ဘာတော့ငြိမ်နေသလားလို့နေအတန်လေးမကြားရအောင်
ဟုတ်ပါပြီအလောက်ကြီးကောင်းစားပါနဲ့အလောက်လေးပဲသိရင်ရပါပြီအဲ့ဒါဆိုဒီ linear dependency ကိုတစ်ချက်သွားကြည့်အောင်သူဘာပြောချင်လဲပေါ့ဒီမှာ linear dependency ဆိုတဲ့ question ဆိုတာလေးကလေ come onဒီရကြာနေတယ် okay yeah yes or no ထင်တယ် yes no လေးကြည့်အောင်နော်ခုနကလည်းချာမှာပေါ့နော် linear dependent ဟာကိုသူ possible ဖြစ်တယ်ဆိုပြီးသူကပြောရတယ်ပေါ့ A is the linear combination of other four is the better A B C က linear dependent ဖြစ်တယ်ဆိုရင်ဒီလိုမျိုးဖြစ်တယ်တဲ့ query scalar okay အဲ့တော့ are these two linearly dependent okay how do we calculate တကယ်လို့ A ကဒါ value တစ်ခု scalar value ထွက်လာတယ်ဆိုရင်ဒီနှစ်ခုလေးကwhere q1 နဲ့ q2 က scalar ဖြစ်တယ်ဆိုရင်ဒီနှစ်ခုလေးကအဲ့ဒါဒီဟာကိုလေသိလား yes လို့ဖြည့်ချင်တယ်ဘယ်သူက no ဖြည့်ချင်လဲမကြဒီပုတ်လောက်အောင်အဲ့ဒါဆို yes လို့ဖြည့်ချင်တယ်ဟုတ်ဖြည့်ချင် question number 1ကုန် no ဆိုရင်လည်းအဲ့ဒါအဖြေမှားသွားရင်လည်းဘာကြောင့်မှားလို့သူပြန်ပြောမှာပါအဲ့ဒါအရန်ရဲ့ခေါင်းစားကိုဆရာတော့မလို့ပေါ့နော်ဥလို့ဆို yes ဖြည့်လိုက်ပါမယ်သူက LS ဒီဟာကိုကြာတော့ we say do better and independent if they are not linearly dependent okay ချုပ်နေရောthat is if we cannot write scale okay scalar value ရရင်တော့သူကရတယ်ပေါ့နော် scalar value မထွက်လာဘူးဆိုရင်သူက be careful not to mix this two concept up တဲ့နားမလဲတဲ့လာ mix လာလောက်ခိုင်း we say that two better are linearly independent if they are not linearly dependent okay that's it we cannot write one of these better as a linear combination of other နှစ်ခုပေါင်းရေးလို့မရဘူးဟုတ်ပြီ so ဒီနှစ်ခုရေးလို့မရ are these following better linearly independent ဒီဟိုက yes ပြတာ no ဖြေတယ်ကွာဟုတ်ပြီနောက်တစ်ခုကောင်းprogramming လာလောက်ခံရ okay we also saw in the lecture three better and that line the same two-dimensional plane must be linearly dependent okay that's the A B C are linearly dependent in following diagram linearly dependent so we are q1 q2 okay where are the value of q1 q2 that's allow us to write this formula ခုနကအပွားဟာလေးသူပေးတာဒီဖြစ်မဟုတ်လား A1 နဲ့ A2 ပေးတာတယ် A1 နဲ့ A2 ပေးတာပြီးတော့ Q1 နဲ့ Q2 ကိုရှာခိုင်းနေဆိုတော့က A က okay A ရဲ့ value ကဒီဟာကသူ့ direction ဖြစ်တဲ့အတွက်ဒါ2, ဒါ h ဖြစ်တဲ့အတွက်ပေါ့နော် 2, 2ပဲထားပါတော့ B ကကြတော့ okay ရေးကြည့်ရတာပေါ့နော်တက်ကြည့်ရတာပေါ့ 2, 2ဒါအောက်ကဆို minus value ဖြစ်ပါလိမ့်မယ်ဒီဟာ1လို့ထားလိုက်ရင်ဒီဟာက2 minus 1 1 minus 2ဒါ 1 minus 2 2 minus 1ဒါ okay ဒါ positive ဆိုရင်ဒါ negative လို့ပဲထားလိုက်ပါတော့ဒီဟာဒါဆိုရင်ဒီဘက်သွားတယ်ဆိုတော့က1 minus 2 1 minus 2เนาะဒါ okay okay ဒီဟာလေးရဆိုရင်သူကဒီဟာဒီဘက်သွားတယ်ဆိုတော့ဒီဟာဒီဘက်က minus okay 0 minus 1 is it 0 minus 1အဲ့ထားပါတော့အဲ့လိုတော့ minus 10 minus 10လားဒါ x okay minus 10 minus 10ပေါ့နော်အဲ့လိုဆိုရင်ပေါ့ဒီနှစ်ခုကိုပေါင်းလိုက်ရင်သူကဒီ a လေးထွက်လာမှာနော်ဒီနှစ်ခုပေါင်းကြည့်အောင်ဒီနှစ်ခုပေါင်းလို့တစ်ခု q နဲ့ 2 ရဲ့ value ကဘာထွက်လာရင်ဒီနှစ်ခုရမှာလေပေါ့နော် minus 2 ရယ်1 ရယ် minus 10ဆိုတော့ဒီနှစ်ခုပေါင်း2 ရဖို့ဆိုရင်2 ရတယ်ဆိုတော့ဒီဟာကို2 ရတယ်ဆိုတော့ဒီဟာကိုဘာနဲ့ညံ့ပါ2ဆို q နဲ့ q2 ကဖြစ်ဒီကတူလို့တယ်ညောက်ချင်တယ်ဒီမှာပို့ပေါင်းမှာနော်ဒီမှာပို့ပေါင်းပြီးတော့မှရတဲ့ဟာဒီဟာကို minus 1နဲ့နားလိုက်ရင်ဒီမှာတည်1 minus 2 ဆိုရင်ဒီမှာဆို1 minus 2ဆိုရင်1မှာ1ရင်တော့ပြဘာမှမထလာနဲ့ဆိုတော့1 1ဆိုရင်minus 1 minus 2
LS က -4 နဲ့2လို့တော့ထင်တယ်ပေါ့နော်နည်းနည်းဆက်ထည့်ကြည့်အောင်အကောဆောင်မျိုးပါထင်လဲ Q1 ကို LS က -2 ထည့်ပြီးတော့ Q1 ကို -2 ထည့်ပြီးတော့ Q2 ကို LS က2ထည့်ပါတယ်2ထည့်တာပေါ့နော်ဟုတ်တယ်ကြည့်အောင် run processing 2တဲ့ရမယ်မသိခါထားလိုက် okay number 4 okay number 4 infinite and dimensional space have many linear okay the following three vectors determine which means they must check if their dimension or not guess လုပ်ကြည့်အောင် are they following linearly dependent 1 0 0 1 1 1 0 1 0 1 0 1 0 1 okay လား okay ဒါကို yes ဖြေပြီးတော့ဒီဟာကို no ဖြေပြီးတော့ပြီးရင်သူဖြေတဲ့ explain လေးနားထောင်ကြတာပေါ့နော် the following cell cannot be used as a bias or three-dimensional space why okay the vector are linearly independent the vector are not linearly independent they just span in the three-dimensional space there are too many vector of for three-dimension ဒီဟာလေးကိုတော့နည်းနည်းသိတယ်ဒီဟာလေး not ပြမယ်ဟုတ်ပြီ the vector do not span three-dimensional space fine three-dimensional space there are too many vector for three-dimensional space come on ခဏနေဟုတ်ကဲ့ပါစားလူလည်းနည်းနည်းဖြည့်ကြည့်ကြပါတော့နော် LS ရန်တဲ့ဟာလည်းပါတယ်ပေါ့နော်ရန်တာတွေဟာကြီးပါပါတယ်လို့ချားလူတွေလည်း LS ကိုဒီဟာလေးကိုတွက်ကြည့်လို့သိရမှာအဖြေလေးသိ yes no လေးသိရင်အဆက်လေးပြောပြပါဦးနော်အဲ့ဆိုရန်လာတာဆိုတော့လေ
Okay နည်းနည်းကြာပါပြီဆိုတော့ကအဲ့လက်ရှင်းရတော့မလားဘယ်လိုဖြစ်လေးလုပ်ချင်လဲ Okay ဒါလေးအဲ့ဆက်ရမ်းပါတယ် Better are linearly independent Okay ဘာဖြစ်လို့ तू อ่ะဒီဟာကို not 3 span လို့ပြောတာပါလဲဘယ်လိုလုပ်မလဲဆိုတော့က Okay linearly independent ဖြစ်ဒီဟာနဲ့ contradict ဖြစ်နေဆိုအဲ့ဒါလေးကိုရေးထားတယ်ပြီးသွားရင် blah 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 Okay ဒါလေးရေးလိုက်တယ် Okay 1 2 3 testing submit အဲ့ဒါဘယ်လောက်တက်လဲဘယ်လောက်ပါဆန်းရလဲကြည့်အောင် submit အိုး90ပဲရတယ်ဗော Okay 90ပဲရတယ်ဆိုတော့နည်းနည်းမ pass သေးဘူးပဲကွယ် pass အောင် clear အောင်ပဲဗောနော် When there's a two better we only need to check if they can be written as a scalar multiplication order oh a equal to 1 by 2ဆိုရင်ဒီ formula ရတယ်ဆိုပဲ we can see that the beta are linearly independent because a equal to 1 by 2တဲ့အော်အဲ့လိုမျိုးဖြစ်ရင်ရတယ်ဗောလေ Okay ဟုတ်ပြီဒီဟာက a equal to 1 by 2မဖြစ်ဘူးဗောနော်ပြည့်ဆိုဒီဟာ no ဗော Okay ဟုတ်ပြီ Check you have chosen correct value for Q1 and Q2 -1 နဲ့-3 ls ဟာလားပြီးရင်တွက်နည်းပြန်ပြောနော် -1 နဲ့ -3 နော်ပြီးရင် ls ကိုတွက်နည်းပြန်ပြောနော် ဟုတ်တယ်-1နဲ့-3နော်ဟုတ်ပြီဒီဟာလေးရောဒီဟာလေးရမ်းလိုက်တာမှန်သွားတယ်ဟော Okay this better linear in what cannot be written as linear sum of other two တဲ့အော် linear sum of other two ပေါ့ Okay cannot be written at this ဒီနှစ်ခုကို linear sum ပြီးတော့ဒီဟာနဲ့ဒီနှစ်ခုကို linear sum ပြီးမထွက်လာဘူးဆိုတော့ရတယ်ပေါ့လေဒီလိုမျိုးတွက်လို့ရမယ်ဒီလိုမျိုးတွက်လို့ရမယ်လို့ပေါ့လေမင်းဒီဟာလည်းမှန်တယ်ဟောAre this following beta linear independent? We can that one of the beta can be written as linear sum or သူ formula အများလိုက်ဒါဒီလို formula လဲလား a equal to minus b minus c အမှန်ဒီဟာလည်းမှန်တယ်ပေါ့လေ Okay this one correct this one shouldn't be အုံးတစ်ခုပဲပေါ့လေ Okay ပြန် try ပါတယ် try again Okay try again ကိုနောက်တစ်ခုမှဖွင့်ပြီးတော့ view detail လုပ်ပါမယ် view detail နောက်တစ်ခုမှဖွင့်လို့မရဘူး Okay try again ဒီဟာလေးကို try again လုပ်ပြီးတော့ဒီဟာ view detail လုပ်ပါမယ် view detail လုပ်ပါမယ်ဒီဟာရဲ့အဖြေက yes အခုရဲ့အဖြေက no let's not no ရတော့ yes ပေါ့နော်ဖြေရ yes okay ဟုတ်ပြီဒီဟာရဲ့အဖြေကခုနက -1 နဲ့ -3 เนาะဟုတ်လားမသိဘူးမောင်လေးခုနကပြော -1 နဲ့ -3 ဟုတ်ပြီ -1 နဲ့ -3 run လိုက်ပါမယ် okay -3 ထွက်လာတယ်ပေါ့နော်ဒီဟာလေး number 4ရဲ့အဖြေက yes number 5ရဲ့အဖြေက no okay no okay number 6ကတစ်ခုပဲတော့ရွေးရတယ်ပေါ့နော် they shouldn't be selected blah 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 correct okay ဒါလေးတစ်ခုပဲဒီတစ်ခုပဲလို့ နံပါတ်6တစ်ခုလည်းမဟုတ် ဟုတ်လားနံပါတ်6ကနံပါတ်ဒီ not linear independent ဆိုတဲ့ဟာရေပြီးသွားရင် not span not linear not span ရဲ့ဒီ not linear independent ဒီနှစ်ခုနော်ဟုတ် okay ဒါပေမဲ့တစ်ခုကြာမှာပါလေ pass ပတ်သွားတာပေါ့တစ်ခုပဲဟာလေးမှားတာပါလေ oh good job တဲ့ဘယ်လိုဒီဟာလေးဘယ်လိုရှာပြီးတွက်ပြီးနော်တွက်ပြီးတော့ group မှာလေးတင်ပေးပါလို့နော်အဲ့လို check group မှာပြောတာအော်ဒီဟာကိုကြည့်အေးထားလိုက်ပါတော့ဒါကိုအဖြစ်ဆိုတော့ခံလိုက်ပါခုနကဒီဟာနံပါတ်5မှန်နေသလားလို့မှန်အောင်သွားပြီးမှားသွားအောင်လုပ်လိုက်တယ် no အဖြစ်မှန်တဲ့ဟာokay ဒါတော့ထားပါကိုအဖြစ်ဆိုလက်ခံလိုက်ပါတယ် okay time for exercise quiz အဲ့ဒါ recording ဒီမှာရက်လိုက်အောင်လေနော်အားလုံးလည်းကျေးဇူးတင်ပါနည်းနည်းလေးကြာသွားပြီဆိုတော့လေအားလည်း stop recording လေးလုပ်လိုက်ပါမယ် stop